မင်းကဆရာဘုရားကြီးရဲ့ဩဝါဒနဲ့မှထူးခြားတဲ့စကားရတစ်ခုလက်ရှိအချိန်ထက်ကောင်းသောအချိန်ရှိပါ၏။ဟောင်းဘုရားရဲ့ကိုယ်ကြီးစုနှလုံးသွင်းတဲ့နေရာမှာလက်ရှိအချိန်ကိုမကြော်စေရပါဘူး။ဒီကဗမာလူရိုးပြောရင်ဆန္ဒမစောပါနဲ့လို့ပြောချင်တာပါပဲ။ဆန္ဒမလုခင်ရပြည်ရင်နေတယ်မသွားခင်ရရောက်ရှင်နေတယ်ဆိုတာဒီသာနာဆိုရင်နှလုံးအေးပါမလားနှလုံးအေးတဲ့ဘောမှာကုသိုလ်ဖြစ်တယ်လို့မှတ်ရမယ်နော်အဲ့တော့အဲ့ပြန်ဆွေးပြေးတဲ့အခါမှာသာနာမဆိုဘဲနဲ့သာနာဆိုခြင်းဒီခံစားခြင်းနဲ့ပြောမယ်ဆိုရင်တော့ပြတ်သားအောင်လို့တင်းပြောရှိကိုဆိုတဲ့အမှုရာဖြစ်နေပါလိမ့်မယ်အရမန်လျှော့ရပါလေပြတ်တအောင်ကြိုကြီးလျှော့လက်ဖြားကြီးများကြီးလျှော့ရတယ်ငါးပြောတဲ့အခါအသုံးချတယ်မိတွေကပြတ်တအောင်ကြိုလည်းလျှော့ရပါလေရှေ့ကိုစောတဲ့အမှုရာအားလုံးမန်လျှော့နှလုံးအေးအောင်ထားပြီးမှဖယားပုံဝမနောမှာတက်ရှိတရားဖယားကြီးတို့ပုံပေါ်ရပါလေနောက်စီကဖယားကုန်းပေါင်းပြီးတော့အေးစင်စင်နှလုံးသွင်းရင်မနပီတိဖြစ်ပါလိမ့်မယ်အေးဒါပေါ်ပါလိမ့်မယ်နော်ပူဇော်ကြရအောင်အရဟတတထောင်ရဣလိနရုမကိဝေတရှိနာမူယေမကမူတရားသူစေဝေယုရမမုမြာရမမုသိတကပိသံဒီရမမုတေဖြင့်ဓမ္မနဲ့လူသောမုံသူတို့ဤသုသာထုကိုခံယူရမူတိုက်ပါဝိသသာသင်္ခါနိဗ္ဗာန်မြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့တရားမကူတရားမူခြင်းမြတ်ဖြင့်ခရရိုင်းတခင်နေဒီနမိုင်ပါဝိသတော်တတဘဂဝတော်သူအနန္တမြန်သောအနန္တသကုရောအနန္တကိုနေပြည့်စုံသောမူသောမြတ်စွာဘုရားသမောယုတိမြန်သူမှညွတ်ကျူ၍ရှိခိုးခြင်းသည်အတုဘဝေသူစိစိမတွေ့ကြည်ကြပါစီကုန်တည်းသည Yeah.
ဒီသုံးရစကားသုံးနဲ့မှာပဲပြိဋကသုံးဘုံဟောသမျှအားလုံးဒီအကုန်ဝင်သွားပြီလို့မှတ်ကြရမယ်နော်။
ပါဠိဝင်မှာကြတော့တပ္ပပါပတအာကရဏလို့ခေါ်တယ်တပ္ပအာကုသို့ဖြစ်မဲ့အတွေ့အာကုသို့ဖြစ်မဲ့အပြောအာကုသို့ဖြစ်မဲ့အလုပ်ကိုအာကရဏမပြုရမှာလေမတွေ့ပါနဲ့မပြောပါနဲ့မလုပ်ပါနဲ့လို့ဘုရားရှင်ကတားတယ်နော်ဒီမခင်မခင်ဒါကုသလသုပ္ပတံမရာဆိုတာကြတော့ကုသိုလ်တရားတွေကိုကုတ္တံတံပြည့်စုံအောင်ဖြစ်ရမယ်ပြည့်စုံအောင်ဖြစ်ရမယ်ဒါနံပါတ်3ချက်ကြတော့တသိတပရိယောဏပဏ္ဏတသိတစိတ်ကိုဖြူစင်အောင်အားထုတ်ရမယ်ဆိုတာချမ်းမှုဘူးကိလေသာတတ္တိတွေကုန်ခန်းသွားမှာရုပ်မြည်တဲ့စိတ်ကစင်ကြယ်သွားတာဟုတ်ဣမေကတော့ယဟန္တာသွားအားထုတ်ပါလို့ပြောတာတဲ့ဘယ်နှချက်တော့သုံးချက်အဲ့တော့အာကုသို့ပြုမဲ့အလုပ်တွေကိုဖြစ်မဲ့အလုပ်တွေမပြောပါနဲ့မလုပ်ပါနဲ့မကြံစီပါနဲ့ပြောရဘူးမလို့ကမကြံစီရဘူးတဲ့နော်ကုသိုလ်တရားတွေပြည့်စုံဖြစ်ရမယ်။နောက်ကိလေသာစင်ကြယ်သွားအောင်အားထုတ်ရမယ်။ဘယ်နှချက်တော့ဘုရား။အဲ့တော့တတ္တဝါတယောက်ဒီတိတိမတိတိကြီးအကုသိုလ်ဖြစ်ခွင့်ရနေရင်တဲ့ဒီခန္ဓာအိမ်ကြီးကတသဘောကြီးကညံ့ပြင်းလာတယ်။ရေသွေးကျလာအဲ့သူ့မိနဲ့စိတ်ကပါစွမ်းကြပြီးတော့စိတ်ကဖြစ်ချင်တာတွေတောင်းတမရဘူးတဲ့အတေကလည်းဆင်းရဲနေတဲ့တင်းလည်းပဲဆင်းရဲတဲ့ဆင်းရဲပဲဆင်းရဲသွားလိမ့်မယ်တဲ့ဒါဘုရားဆုံးမခဲ့တဲ့အစုံလန်းခေါ်တယ်ဘယ်လိုခေါ်လဲတခါကုသိုလ်တရားကိုတိတိမတိတိကုသိုလ်တဲ့ဖြစ်ပွားနေရင်တော့တဲ့ရုပ်တရားရေရှင်းမြင့်လာတယ်စွမ်းမြင့်လာတယ်သူ့မိနဲ့စိတ်ကပါစွမ်းရှိလာတော့ဖြစ်ချင်တာစိတ်တိုင်းညာဖြစ်တယ်မနေခင်လဲချမ်းသာတယ်တင်းလဲသူချမ်းသာနာချမ်းသာဒီမှာချမ်းသာဖြစ်တယ်ဒီလမ်းကအဆန်းလမ်းလို့ခေါ်ရမယ်လို့ခေါ်မလဲဆန်းပါပါဘယ်လမ်းရပါမလဲဆန်းပါပါအဆန်းလမ်းသမားတွေဟာစိတ်ဆွာอยู่ပါမြင့်တော့ကြောက်ငြမ်းလေးတွေပေါ်တော့ကြောက်အစင်မြင့်ဆုံးဘုရားဟောတော်မူတဲ့တတ္တဘုဟုမရှိကြောင်းအလုံးနဲ့ကုသန္တဖြစ်တာတတ်တာမရှိဘူးလေရှင်းရှင်းမြင်ပြီးတော့အဝေရဓမ္မသင်္ခါရဆိုတဲ့ဘဝဆုံးနှလုံးသွင်းနိုင်ရင်တော့ဣဒိတာကုန်ခန်းပဲဒါအမြင့်ဆုံးပညာနော်အဲ့ဒါနိဗ္ဗာန်လို့ခေါ်ရတယ်ဘယ်လိုခေါ်လဲနိဗ္ဗာန်ပါဘယ်လိုရတာမလဲပြန်ပြောမယ်နော်အစုံလန်းရင်အမိလားတံပြောပါဦးအစလုံးတံပြီးဟောတို့ယုံကြည်မှုရှိဖို့အတွက်ဟောပြရမှာတဲ့နံပါတ်1အခြေခံကတော့တတ္တတရားဗာတရားလဲဒီတတ္တဆိုတဲ့ကလုံးပါဠိစကားนี้မြမလူဘာသာပြန်တဲ့ခါဆောင်ရည်တရားယုံကြည်မှုတို့ပြန်ရတယ်ဘယ်လိုပြန်နော်ယုံကြည်ပါဗျာသတ္တန္တရဝေယောဂာကြီးကလျှောက်ရှင်တဲ့ဒါနဲ့ကုလျှောက်ရမလဲလို့အလောကကြီးကဖယားကိုရှောက်ဖို့တဲ့နော်ဒီမင်းကဘယ်ရရလဲဆိုတော့သတ္တဗ္ဗဖယားတစ်ချက်တုန်းကမင်းကနေတဲ့အဖြေသူ့ရဲ့အဖိုးဘွားတစ်ထင်ကလေးရထားတာနတ်ဘလူအလောကနတ်ဘလူနော်ကလူဆိုးဆိုတော့ကာထာရီကမိကုံတာအဖြေမရတော့ဘူးမိဘမရတာတော့အဲဘုရားကြီးလျှောက်တဲ့အခါမှာတန္တရာဝေယောဂရဲ့လျှောက်ရှင်ရင်ဘယ်တရားနဲ့လျှောက်ရမလဲလို့မိဘအစကိုဘုရားဖြေခဲ့တယ်တတ်တာအားလည်းလေဒီဘုရားဟောတဲ့တရားတော့တကယ်ယုံကြည်လက်ခံလို့ကျင့်သုံးရင်တဲ့ရမည်ဒီအစားနော်။ဒါယုံကြည်မှုစကားကိုဘုရားအစားကပေါ့လေးထင်ခဲ့တာပေါ့။နောက်တော့အရေးကြီးမှန်းဘာလို့သိလဲဆိုတော့မင်းကဆိုတာဘုရားရှင်းပြတယ်။မ
Pada mak cik kan, doa dapat sudah sendiri. Dari awak sudah, dari dah doa sudah, amian mahu. Yang jin mune pilihan. Dah doa dalam pilihan, doa dia pilihan, doa dalam pilihan itu, ayam jiula. Yang jin mune pada itu, boleh doa bawa, lekan lekan, semua le sahaja lagi deh. Dipian letih nampai, tada nama, milina mena kena dina sini. Saya raga umpok no, ambil biru, awul deh. Milina biaya lekoh, milina ni kena kena, jadi bau. Biar mian nampai milina lekoh no. Ayah dan pia, ayah dan ia kena kena. พี่อาเลี้ยงเหยียบจารีอยากไปดับปุ๊บเลยแต่เช้ามาตุลปอลามาพี่อาตีปีดามิชีปีดาเลยเนาะแต่เราไม่ได้นำมีอาไม่ได้มาไม่ได้มีอาไม่ได้มาเช่นนั้นก็ได้ยินได้ยินอาพี่ปีดามาเนาะอีบ้านกูร้องงานตุลกิ่งงานมีงานไปมาเลยเจ้าเนี่ยนี่กูเช่นนั้นก็ได้นำเหยียบจารีอยากไปดับปุ๊บเลยแต่เช้ามาตุลปอลามาพี่อาตีปีดามิชีปีดาเลยเนาะแต่เราไม่ได้นำมีอาไม่ได้มาไม่ได้มีอาไม่ได้มาเช่นนั้นก็ได้ยินได้ยินอาพี่ปีดามาเนาะอีบ้านกูร้องงานตุลก
ပင်နာတနာရေကအမိုက်နဲ့တန်ရှင်းလို့ရင်ပေါ့အစင်မပြေလို့တော့မှဆရာတော်ကကောင်းလေးကိုပြည့်စုံနဲ့ပြည့်စုံနဲ့ခောက်ဖို့လေအမြင်ကမ်းပေးမှာမိုက်ကြီးသွန်းပြီးတော့အာသာနေမင်းကြည့်ပြီးတော့တဲ့ဆုတောင်းမှုတဲ့ဒီကောင်းမှုကံကြောင့်ဘုရားတဲ့ဘုရားမိတော်ဒီကောင်းမှုကံကြောင့်ဖြစ်တဲ့ဘဝမှာနေမင်းကဲ့သို့ဘုန်းကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤဆိုနေမင်းရဲ့အချိန်မှာကတတ်တော်အများကြီးကိုတွန်းမှုပြီးတော့မလဲနိုင်ဘူးလားအဲ့ဒါဘယင်ဆုတောင်းတာတဲ့ဘာဆုတောင်းတာလဲနတ်သူရဲ့ပညာလည်းပဲတဲ့လိုင်းနေဘူးတက်တက်လာတယ်ပန်းမှုတယ်သူမေးတယ်မေးဘူးတဲ့မဖြေနိုင်မရှိကြပါစီလို့ဆုတောင်းလိုက်တယ်မေးတယ်မေးဘူးပါရဲ့မဖြေနိုင်မရှိကြပါစီဟာတလဲတက်ပြီးခင်းတာပဲလေကုသိုလ်ရှင်နဲ့ဆုတောင်းရင်ပြည့်တာဘူးအဲ့တော့ဆရာဘုန်းကြီးကြားသွားတော့ခက်နေတဲ့ဆုတောင်းမယ်တဲ့အဲ့ဆရာဆိုတော့ပုံညာကြီးတော့အဲ့ဆုတောင်းကိုအုံမြောင်ဆက်တော်ရတယ်။ဘုရားကောင်းမှုကညာတဲ့အချိန်မှအတိုင်းတဲ့ဘုရားကဘလောက်ပဲကြီးကြီးကန်းစားကြိုင်ကြရာခံမှာမလားဘုရားကန်းစားကြပြောင်းမှုပုံလားဘုရားအဲ့ပမာကဲလူမင်းသမီးကိုဖြေနေရပါလို့လို့စုပန်ခဲ့ရတာလေနော်အဲ့ဒီမဲ့မြောင်ကြတော့ဘေမင်းနဲ့မင်းဖြစ်လာတော့ဘုရားပိဋကနေနေလေးလမ်းမှတ်သားပြီးတော့မင်းကအဆန်းနေသူမျိုးလာပဲသူတောင်းတိုင်းမဲ့မဖြေနိုင်ကြပါဘူးလေနော်မနှက်ခဲကြည့်သူဖြစ်တာအဲ့နောက်ယဟန်တန်ကြီးလည်းသူ့အကြောင်းရိပ်မိလို့အရှောင်သွားကြတယ်။နောက်ရှင်သာကလေးယဟန်တန်ဖြစ်ပေါ်လာအောင်လေယဟန်တန်ကြီးကအနာဂတ်မြင်တော့နှစ်ပြည်မှရှိရဲ့တတ်တာရှင်သာလည်းအလောင်းမြာကိုသွားပြီးတော့တောင်းပန်ကြတော့နော်ထားလိုက်တော့သူပြည်ရောက်လာပြီးတော့ခဏဝါအရမှာရှင်သာကလေးယဟန်တန်သွားပါဣရမတာဝံပေးကြတယ်။သာသုတာဝမန္တိတော်တဲ့။ယဟန္တာကြီးဒီသူဥဆောင်ပြီးတော့လူတွေပြန်ဝင်ကြတယ်။တောင်းငန်းပါလာတယ်တဲ့။အဲ့တော့ဘေးရန်ကလည်းပဲဒီကဲတော့သူသိနေတာကြီးမေးလို့မရဘူး။ပညာရှင်ရှာနေတာပါပဲ။အမတ်တရားသင်ပို့ပြီတဲ့။ဘုရားသားတော်တန်ခါတော်အရှင်မြတ်ကြီးပြန်ကြွလာတာပါပြီ။ဒီထဲမှာတဲ့။ရှင်နာဂရိဏဆိုတဲ့ယန္တန်ကပါပါနေဖျားလို့အတန်ကြားလိုက်တော့ကြက်သိမ့်ထားတယ်ဒါထားတာလေကြက်သိမ့်ပါပါဘုရားဒီဘုကိုထူးလိုက်မယ်ငှက်ညာနေတာရှာမယ်တော့မပြနဲ့ဒီတန်ခါတောင်းကမ်းရှိတာမှာအလဲမထားနေတာဟုတ်အဲ့မြင်းထားတဲ့သွားတယ်မန္တကလည်းကုကြုကကြဲပြီးယာယီထိုးထားတာအဲ့မှာမြင်းလဲဘွားဆင်းပြီးတော့နိုင်ငံပြည်တက်ကြည့်လိုက်တိုင်းနဲ့အလဲမှာရှိတာသိတယ်အံ့ဩစရာနော်ဘုရားငငယ်တော့ဟိုထပ်ပြီးအံ့ဩလိုက်တာဒါတော့ဘုရားဟောပိဋကတ်မှာလက်ခဏာတော့
32ပါးကြောင့်ပါလာတယ်။ဘုရားလက်ခဏတော့32ပါးရှိတယ်တဲ့ဘယ်လောက်ရှိတာလဲ32ပါးလက်ခဏဆိုအမှတ်အသားပြောတာနော်မျိုးလုံးဒီစာပုံလေးနားဒီစာပုံအသားရင်နှစ်ဖူးမေးနာရန်လက်ချောင်းလေးကစာမတူဘူးနော်အဲ့ဒါဘုရားကျတော့လက်ခဏ32ပါးပြည့်စုံတော့ဘုရားလက်ခဏຫນွေတဲ့လူသားတွေဟာတဲ့အစိမ့်မြညာတယ်အဲ့ဒါကိုတော့ကြည့်တတ်သွားတာဘူးလေမှရှိတာဒီတော့အတေဝန်သွားလိုက်တယ်။ရှေ့လက်ဥရှိပြီးအရှင်ဘုရားရှင်သာဂတိနာမဟုတ်လားလို့မေးနိုင်တယ်။ဟာဟုတ်တယ်မင်းကြီးတဲ့။အဲ့မှာပြဿနာစလာမယ်။ရှင်ဘုရားနာမည်ကရှင်သာဂတိနာခေါ်ပါသလားဘုရား။ခေါ်တယ်မင်းဒီနာမည်မှန်လားဘုရား။တမ်းပါတယ်မင်းကြီးတဲ့။ဘေးဘုရားကြီးတဲ့နှာခေါင်းလေးကရှင်သာဂတိနာလို့ပြောသလားတဲ့။၎င်းလေးကပြောလားနယုကကစကားပြောလားမှန်ပါဗျာဒီလိုလုံးထောက်တော့ရှင်သာဂတိနာစကားပြောတာမရှိဘူးလေအထကြီးပြောတယ်ပညာရှိယဟန်ဆိုပြင်လာကြတာနာမည်တောင်မှတ်အောင်မဖြစ်နိုင်ဘူးလို့ပြောချော်တယ်ဒီကိပုဂ္ဂိုလ်တွေဘာသာရေးနဲ့ပတ်သက်လို့ကက်ကက်ကိုကိုမိတာနေရာဒီအရှင်မြတ်မိပြီးသားတွေအဲ့ဒီရောက်အမိပြီးမှာကိုပါပြီးသားတွေဖြစ်တယ်နော်အဲ့အလုံးကဦးကြောင်ကြောင်ဖြစ်တဲ့အချိန်မှာရှင်သာရိနာယဟန္တာကြီးကပြန်ပြီးတယ်။ဘယ်ဒီဒီဘာနဲ့လာလဲလို့ပြီးတော့ယထာနဲ့တာပါလေဖခင်ဘာနဲ့လာလဲ။ယထာဆိုတဲ့နာမည်ကမှန်တလားမင်းတဲ့မှန်ပါသည်ဖခင်မိမိရဲ့လေးဘင်းကယထာလို့ပြောသလားဆိုပြောလား။ဘုရားကယထာလို့ပြောလားတခုရေးဆောင်မိတဲ့ထားရှာမရပြန်ကြည့်တော့ပညာရှိဘယင်းဆိုပြီးတော့မိင်းဆိုပြီးတော့ယထာနာမည်တောင်မှအောင်မဖြစ်နိုင်ဘူးလို့ပြန်နှိခေါ်တယ်အဲ့တော့မှတခါမှမခံရဘူးပြောရတဲ့လေဖြစ်ပြီလေမလားပါဘုရားအကုန်ပေါင်းစုပြီးတော့သမုဒ္ဒါပါဘုရားလို့ဥပဒေဖြေတော့မှအဲ့တဲ့လက်ပေါ်ဆိုမြေသောပုဒ်သာပြီးသွားတယ်နောက်အရှင်ဘုရားဟောတော့ဘယ်လောက်ရမလဲဘုရားလို့မေးပြန်ခန္ဓာဝါရပြီမင်းကြီးတဲ့ခန္ဓာဝါအဲ့တော့စဉ်းစားပြီးသူပဲကတိကတမေးပြန်တယ်ရှင်နာဂတိနာခန္ဓာဝါလားတဲ့ခန္ဓာဝါရှင်နာဂတိနာလားတဲ့မေးပြန်ရောကဲဘယ်လိုဖြေမလဲနော်ဖျားခက်တဲ့မျိုးကိုဘုန်းကြီးအဖြူမဖတ်သူအုပ်ထားတယ်ဘူးလို့မရဘူးတော်တော်ခက်တဲ့မျိုးကိုအဲ့ဒါရှင်မြတ်ကြီးကဉာဏ်ကြီးတယ်အဲ့တော့ဒီလိုကလေးနဲ့သူကတော့နေအောင်သူ့ကအရေးရှိတာပေါ့အဲ့တော့ဘင်းကထိုင်တာနေမိမအရေးထိုးနေတော့ဘင်းအရေးကိုမြင်လာမြင်ပါကြီးဖေရတဲ့မင်းပဲတဲ့မင်းကြီးကအရေးကအရေးကမင်းကြီးလားဆိုတော့တကယ်ကြုံတော့ဖြစ်သွားတယ်အဲ့ဒီပြီးတော့အကြောင်းပေါ်တာကဖေရတဲ့အဲ့တိုင်မှတ်လိုက်ပေါ့လဲဆိုတော့ပြဿနာကြီးသွားတာပေါ့နော်သဘောကျလုံးလို့တဲ့နန်းတော်ပြင်ပြီးတော့မေးလိုက်ဖြေလိုက်တာဖယားရဲ့အဆုံးအမသာသနာဆိုတာကအိပ်ပတိကောဂုံတော်ရှိတယ်လေ။လာလဲပါမေးလဲပါအာထုံလဲပါစစ်စေးလဲပါကိုယ်တိုင်လဲကြံပါလို့တကားဖွင့်ထားတာလေ။အမင်းမင်းနဲ့မင်းဖြစ်ရင်လည်းတော့ဆုံးမိအိပ်ပင်ယဟန်တာပါတယ်။လျှောက်ပါတယ်နော်အဲ့ထက်မှမိကုန်းတစ်ခုပါတယ်။ရှင်ဘုရားတဲ့ရှင်ဘုရားဖယားရှင်ကိုမျက်စိနဲ့မြင်ဘူးသလားအမြင်ဘူးတဲ့အမြင်အရှင်မြတ်ဘုရားရှိခိုးယုံသလားလို့မေးတယ်အမေးသိဘူးလားမေးပါဘူးခင်ဗျာအဲ့ဒါပြန်မေးတယ်တင်းမင်းကြီးနဲ့တင်းရဲ့အဘိုးကြီးရှင်ပင်ကြီးကိုမြင်ဘူးလားဆိုတော့မမြင်ဘူးဘုရားဖြစ်တယ်အဲ့ဒီအဘိုးပင်ကြီးရှိတာယုံလားဆိုတော့သူစဉ်းစားပြီးတော့ယုံတယ်ဘုရားတဲ့ဘာလို့ယုံတာလဲဆိုတော့တက်တည်ကြီးခိုင်မာလို့ပါတဲ့ဘာလဲလဲအဲ့တဲ့နှက်ပေါ်တဲ့ငါလည်းပဲဒီကစာပြီဘုရားပုဏ္ဏဒေသကြီးမနက်ခိုင်မာတော့ကြာလည်းယုံနာပေါ်ဆိုတော့လက်ခံရတယ်အဲ့ဘုန်းကြီးကတွေးနေဩတို့တွေဟာမမြင်တဲ့အရာကြီးယုံကြည်မှုနဲ့လက်ခံတာမမြင်တဲ့အရာကြီးကိုအမှန်လားဘုရားဟိုအဘိုးကြီးတွေမြင်ဘူးကြလားကြည့်တာယုံလားဘုရားဗျာဘာကြောင့်လဲ
တက်တည်ခိုင်မာလို့ပေါ့နော်အဲ့ဘယ်လိုခေါ်လဲသိညာတယ်နော်သိညာပါဗျာအမိကဲတို့စီပွားရေးမကောင်းတဲ့အခါမှာဒေရင်ဆရာဟောတယ်တပ္ပကူစီလို့စနေကူစီလို့ဖယားမှာစနေတော့ဒီကတည်းကသွားချီဆိုမိပါတယ်ကတည်းကရှိတာတွေ့ဘူးလားစနေကြုံမြင်မှုကြလားမြင်ပါဘူးခင်ဗျာသူစည်းတော်မြင်ရလားမြင်ပါဘူးခင်ဗျာဘလသရရရချေတာလဲယုံယုံကြည်တာလေနော်ယုံကြည်ရင်လိုက်မလို့ဘူးလားမြင်ပါဘူးခင်ဗျာအဲ့ဒါအင်းနေမှာအင်းမျိုးဆွဲလို့ရှိရင်တဲ့စီးပွားတက်တယ်လို့ပြောကြတယ်ကြားဘူးကြလားအဲ့မတော်တော်များများအိမ်တိုင်းလူတွေအိမ်တွေမဆွဲကြဘူးလားဆွဲပါဗျာအိမ်တိုင်းချမ်းသာလားဆွဲပါဗျာအိမ်တွင်းနိုင်ငံမြင်ဘူးကြလားဆွဲပါဗျာပုံလေးတော့မြင်ဘူးတာပေါ့နော်ဆွဲပါဗျာဒါမဲ့အချို့ကယုံတော့ဆွဲထားတယ်လေဟုတ်ရဲ့လားဆွဲပါဗျာဘုံတော့အဖွားရှိတော့ကဝင်ဝင်လေးနည်းနည်းရော့လာရဲ့ဟဲ့ဟဲ့လူလေးသွားဆိုရက်တောင်နေပြီးဗာလို့မလဲအဖာဆိုပုံကြီးကိုရက်ခံပြရတယ်ညက်တာချက်တယ်နဲ့လည်းမမြင်ရဘူးလေအဲ့ဒါမှယုံကြည်လို့လေဟုတ်ပါလားအယုံကြည်မှုကလမ်းမှားကြီးကိုယုံနေလို့ရှိရင်အဲ့ပုဂ္ဂိုလ်ကြီးစဉ်းစားကြအောင်မြင်မှုရပါမလားတရားမှတ်ကြပါအချို့များကြံဖန်ယုံရတာနော်မပင်နိုင်ငံသားမှာအကျုံမှုမှားတာတူတူအမှတ်ဘူးလေမှားရဘူးလေခံပါကြီးဟာတဲ့ဘယ်နည်းကြံဖြစ်တော့မှာတဲ့တို့ယုံကြည်မှုမှားတာပြောတာနော်ပြောရှင်တာပြောရှင်တာအဲဆရာပြောတာလို့ပြီးတော့အကုန်သေးကြမှာတဲ့အဲတော့ရှိတာကိုပြူလိုက်ကြတော့ဆိုတော့နိုင်ငံသားမှာအချို့အိနေချင်းတွေတူတာပဲသူဆရာအကုန်တူတာပဲအဲ့ရကြစောင့်ကြည့်တာမပြည့်ဘူးအဲတရားရင်စွဲကြကြရောအဲတော့ဆုံးလို့သားဗာလဲဆိုမမြင်နိုင်ဘူးယုံကြည်မှုနဲ့လက်ခံမထားဘူးလားမှန်ပါပါဘုရားအခုလဲဘုန်းကြီးမင်းလေကဲဘုရားတော်မြင်တော်ကြီးနဲ့တကယ်မြင်ခဲ့လားတကယ်မြင်ခဲ့တာနော်ဘုရားမြင်ခဲ့တာဘုန်းကြီးကမြင်ရတာမဟုတ်ဘူးအဲကုသိုလ်ဇာတာရှိရင်တဲ့ဘုရားအားလုံးအောင်မြင်ကြဖြစ်ရှင်တာအားလုံးစိတ်ကြင်ကြဖြစ်မယ်အဲကုသိုလ်ဇာတ်ကိုဘုန်းကြီးရှာမှာကဲကောင်းကြည့်ပါတိ။ယသိမေးပြောတွေးကြမယ်နော်။ကိုကောင်းကနေရှိပါတိ။ဘုန်းကြီးကရှာခိုင်းမယ်။တညိုလေးရှာပြပါဆိုရင်အလုံးရှာလို့မရဘူးလား။မှန်ပါပါ။တညိုဆိုရင်အတန်ရနေတိချောင်းလေးပေါ်မလာဘူးလား။မှန်ပါပါ။ဒါလည်းမျိုးပါအဖြစ်ပြီးလို့မရဘူးလား။မှန်ပါပါ။လက်ညိုဆက်စကလုံးကိုဘုန်းကြီးကတိရဲ့ခေါ်တယ်။အော်ဒီစကလုံးကြီးသာကိုစားပြုတာလို့သိမနေဘူးလားသိပါပါဘုရားအရှင်လူငယ်နဲ့ပတ်သက်တဲ့ကိစ္စပြီးနေတာပေါ့နော်အာမင်ယကောင်းချီပြားချီကုသိုလ်တတ်ကိုရှာပြပါလို့အမေကမေးမယ်ကောင်းချီပြားရှာလိုက်ကြကုသိုလ်တတ်ရှာပေးကြပါသိပါပါဘုရားမတွေ့ဘူးလားသိပါပါဘုရားကုသိုလ်မတည်ဘူးပေါ့မတိပါဘူးပါသက္ကလုံးတော့တိတာပေါ့နော်ဒါပေမဲ့ကိုမရှာပြဆိုရှာလို့တွေ့လားဒါဆိုရင်သက္ကလုံးကလို့ရလာပါတဲ့ဒီကဲရှိတဲ့သဘောမတွေ့ပါဘူးဟောပေါ့လားမတွေ့လို့မလို့ကုသိုလ်တတ်ကိုကုသန္တမှာပြည့်အောင်မဖြစ်တတ်ဘူးပေါ့ဟုတ်ရဲ့လားဒါမှလို့ဒါမလို့ခုအနာဂတ်အတွက်လူတွေဟာလမ်းပြောင်းနေကြတာအနာဂတ်တော့ပါလေဒါအားလုံးစဉ်းစားပါအနာဂတ်မှာမိဘကြီးအားလုံးသမီးတို့ကြောင်းထားပြီးတယ်။ဘာကြောင့်ထားပြီးလဲဆိုတော့ပညာတတ်မှဘွယ်ရည်ရမှအလုတ်ကိုင်းနေရှိမှကိုယ့်ခြေတော်ကိုယက်တည်နိုင်မှကိုယ်ပိုင်ငွေရှိမှချမ်းသာမှဆိုတော့ပညာမတင်ပေးဘူးလားအဲ့မလို့အနာဂတ်မှာကဟိုအင်းနဲ့ပိုင်ခြင်းနဲ့တိုက်တေးကားပြည့်စုံခြင်းနဲ့
ရှင်ဝင်လိုက်ပြည့်စုံမယ်သုံးဆရာဆရာပြည့်စုံမကောင်းလားမကောင်းပါဘူးဗျာမလက်ကြည့်တော့အကုန်လုံးပြည့်စုံတာတွေ့လားမတွေ့ပါဘူးဗျာဒါဆိုလေလို့နေကြတာပဲနည်းအဲ့ဒါစဉ်းစားကြရပြက်လာပြီနော်အဲ့ဒါဘုရားရှင်မိန့်တော်မူတဲ့စကားဟာဒီမဲ့ငင်လို့ရင်းနေဟောခဲ့တဲ့ကုသိုလ်တတ်ဒီမျက်စိနဲ့မြင်ရတာမဟုတ်ဘူးလေဟုတ်လားအဲ့အဲ့ဒါတည်းရှိချမ်းသာပါတယ်ဆိုစကားယုံကြည်နေအောင်ဘုရားတရားမှာဟုတ်ကဲ့လားဇနီးယုံစည်းတယ်ဆိုရင်ယုံလို့ပဲသာပြီးတရားချီရတယ်မလားအဲ့ကုသိုလ်တတ်ကိုယုံကြည်ရင်လည်းဘုရားခိုင်းတဲ့လို့ရမှာပေါ့အဲ့ယုံကြည်အောင်ဘုရားသင်ပြရမှာနော်အောင်ပြီအဲ့ချမ်းသာတဲ့ကုသိုလ်တတ်ကဘယ်လိုဟာမျိုးလဲဆိုတော့ဝိထုလေးပြောမှနားလည်မှာနော်တို့ရာပိသတရားကိုပဲထက်ခါတက်ခါတို့နာမယ်နော်ထက်ခါတက်ခါနာမှထဲထဲဝင်စဉ်းစားမှအပြည့်ထွက်မှာဒီပြန်လက်ချက်ခါတော့ငါတဲ့လူမဆိုးနဲ့သိစံကိုတောင်ဘုရားရှင်ကချမ်းသာအောင်စောင့်ရှောက်ပူတယ်တဲ့ကုသိုလ်တတ်သဘောဘုရားတည်ထားတာနော်တနေ့တဲ့စံပန်မြို့ဆိုတဲ့အိန္ဒိယပြည်မြို့တစ်ခုမှာကဲကရာဆိုတဲ့မင်းသမီးတစ်ပါးကသူ့ပိုင်နဲ့တော်ကြီးကိုဘုရင်လုံလိုက်တယ်တော်ကြီးကိုဘုရင်ပါဘုရားရေကန်နေကျူတယ်ကျောင်းနေဆောက်တဲ့တအောင်ပြင်းနာတန်ကနဲ့ဘုရားပင်းလို့ဘုရားရှင်ဝါဆူပေးရတယ်နော်ဒီနေ့မနေ့တဲ့ဘုရားညံတော်ဖြတ်ကြည့်တယ်ဘယ်သက်တော်ဟာပြတ်မလဲလို့ညံတော်ဖြတ်ကြည့်တော့ဖားတဲ့ကောင်ကနတ်သားဖြစ်မှာတဲ့ပြောကြည့်ပါဦးအိနတအကြောင်းပြုပြီးတော့တဲ့ပိဋက7400ကဒါကုသိုလ်အကုသိုလ်နိဗ္ဗာန်လမ်းတော့ယုံကြည်ပြီးတော့ဟာတဲ့သောတာပန်ဖြစ်ကြနိုင်မယ်တဲ့ဘုဟမတရားသောတာပန်ဖြစ်မဲ့တရားနော်အဲအကျိုးရှိတယ်မြင်နေရင်ဘုရားရှင်ကြီးရဲ့ညံ့ညီဆောင်ကြတော့နေမွေနေမွေခင်လေးမှာကျောင်းထဲမှာမဟုတ်ဘူးပဲရေကန်မလန်းမကန်းမှာတွင်ထဲမှာတရားဝင်ကျင့်ပတ်မယ်လို့အမိန့်ရှိလိုက်တော့ကုသိုလ်ပွဲပြင်ကြတာပေါ့နော်ဘုရားပြင်တော်ကြီးနဲ့နေတော့အမျက်မှန်နေတဲ့ပုဂ္ဂိုလ်ကိုအဝေးကမမြင်ရဘူးလားမမြင်ပါဘူး။ဒါဘုရားရှင်ဘုရားမြတ်ကြီးကိုအဝေးကဖူးရတာပေါ့နော်။အဲတရားဝဲစတာမကြခင်မှာပဲတဲ့။အေကံဘောင်ဘုံကိုဖားတယ်ကောင်တက်လာတယ်။ဖားတက်လာတယ်။ဒီမှာထူးခြားချက်ပြောမယ်နော်။တတ္တဝအကုန်လုံးမှာတဲ့ဘုရားကတူညီတာရှိတယ်တဲ့ဗျာ။တတအကုန်ကပါလေတူညီတာအစင်းကိုမြင်ရမျက်စိပါတယ်တဲ့အတူလားအတန်ကြားစရာနာကြည့်အနံ့ရစရာနှခေါင်းအရသာတည်စရာရှာအေးရာပူရာခံစားစရာကိုတွေးစရာစိတ်မျက်စိရဲ့အဲ့ဒါကိုဘာယ6ပါးလို့ခေါ်တယ်ဘယ်လိုခေါ်လဲဘာယဟုတ်ပြီအဲ့ဖမ်းမှလည်းဘာယ6ပါးပဲခွေးမှလည်းဘာယ6ပါးအဲ့ကောင်းပြီအဲ့တော့အခါအတိဖြစ်တာကိုဆိုဘုရားရှင်းပြတယ်အဲ့တက်လာတော့ဘုရားကိုဖူးရတာအဲ့မျက်စိအမြင်ပြီးနေတဲ့အောင်ကျော်ဆက်ထားတော့ဥက္ကအောင်ကျော်ဆက်ထားတယ်နှလုံးသွေးနဲ့ဥက္ကမဆက်ထားတော့ဒီအစိတ်ကဖြစ်စစ်လို့ပဲအစ်စ်တစ်တိတ်ကခံရပေါ်တဲ့စိတ်ကဘုံကပြတ်ပြီးတော့မျိုးလုံးမှသွားပေါင်းနေတယ်တည်ပြီးတယ်ကွက်လမ်းမှတခါစိတ်ကထပ်ပေါ်လာတယ်အာယုံဖွက်လိုက်ရင်နဲ့မနောတကားပွင့်သွားအင်တာနက်ဖမ်းလို့မနောမှအေးပေါ်လာတာပဲဒါဖြစ်စစ်အမှန်တဲ့အတန်ကြမ်းလည်းပဲတွေးကြရင်ပေါ်လာပဲမနောတကားပွင့်နေတယ်နော်တတိပြောအောင်နော်ဘုရင်ဘုရားပြောကြည့်မယ်ကဲရေတကုံဖရာကြီးရှိတယ်လို့ပြောလိုက်ဘုရားဘုံကြီးပေါ်မှာပါဘူးလားပေါ်ပါတယ်ဗျာအခါကိုနေတဲ့အိမ်လို့ပြောလိုက်လည်းပေါ်မှာလားပေါ်ပါတယ်ဗျာတိုက်ကြီးဘုရားလို့ပြောလိုက်ရင်လည်းပေါ်ပါတယ်ဗျာအတန်မှာပုံတရံပါလားပေါ်ပါတယ်ဗျာဘုရားတက်လို့တည်ပြီးဒီကွက်လက်မှာနှုတ်စိတ်ကမြည်ပြီးတော့အာရုံဖွဲ့လိုက်တော့အင်တာနက်ဖမ်းလို့ပေါ်ဖွဲ့လိုက်တဲ့နေ့ပုံမပေါ်ဘူးလားပေါ်ပါတယ်ဗျာ
เนี่ยยุงนี่ล่องอ่ะที่เก็บพุ่งนี่ปองนี่เนี่ยพุ่งมาแกมันนี่ปามาหรอล่ะครับอืออินเทอร์เน็ตเชิญเลยได้เนาะเอ๊ะกูจะได้แลนด์นี่โหนี่เลยดิเอาไว้นี่เลยมาหรอล่ะครับအဲ့စပယ်အပ်စပယ်ဖွဲ့တာနော်ဘာလို့အားလဲပြေးသွားရောပြည့်စည်လေးရလာစုပြုံလာပေါ်တာပေါ့အနန္တဖွဲ့တာပုံလေးကြအသက်ဝင်တုန်ရှားလာတာပေါ့ဟုတ်ရဲ့လားမနိုင်ငံညမှာဘုံလုံးမဲ့ကံလေးတရားထမ်းလို့မပေါ်ဘူးလားပေါ်ပါရဲ့အဲဖခင်အဲ့တော့ဟောပက်ကျတယ်ရေကမဧကတသပါဠိပဲအဲ့တော့ဝေးပါစီဝေးတဲ့အာယုံကိုလည်းဆက်ယူတက်စားနိုင်တယ်စိတ်ဆိုတာအထင်ကောင်းမရှိဘူးတတ်တဘောတခါပေါ်တဲ့စိတ်ပဲတဲ့ဉာဏ်လုံးလို့ဆက်တယ်ထင်ရတာဖွဲ့လို့ပုံရပေါ်တဲ့ပုံကလည်းပဲဖွဲ့ရင်ပြောက်တာတတ်တာမရှိဘူးလို့ဘုရားဆုံးမဟုတ်ရဲ့လားဒီကနေ့တွေးလိုက်တဲ့အတွေ့တွေဟာအတန်ကြားတဲ့အတွေ့ပေါ်တာတွေဟာဖွဲ့ရင်လည်းရှေ့ဆက်မှလည်းပြောက်သွားတာလားကြံပြောမယ်နော်ဒီသာနာတာဟာကိုယ့်ရဲ့အမေလို့ပြောလိုက်ကိုယ့်ရဲ့အမေမကြနိုင်ဘူးလားအတန်အမေရကလာပေါ်လေနာကဲအမေမျက်နှာပုံလေးရကလာပေါ်လို့တန်မနှောမှာပေါ်လာနော်ဖွဲ့လိုက်ပြီးကြအဲ့ဖွဲ့တဲ့ပုံကစိတ်ကောယူကပေါင်းအောင်နော်ရှေ့ဆက်လာပြောက်သွားလားအပြောက်ခင်လာအဲ့ပုံလေးရစကားပြောသေးလားဆုတ်ကင်ထားလို့ရလားတတ်သွားပါလားအဲ့နဲ့တည်းနော်ကဲအသက်ရှူလိုက်မင်းကဲကိုမလည်းအောင်ရောကြီးဆက်ထားတော့ကဲဓာတ်ရလောင်းနေပါအဲ့မပြောတဲ့ပုဂ္ဂိုလ်ဆိုရင်ရှူလိုက်တာနဲ့တင်းလာတာမသိရဘူးလားမသိရပါဘူးခင်ဗျာအဲ့ဒါထုတ်လိုက်ပြန်ရော့သွားပြန်နေအေးလိုက်ပြန်လိုက်တင်းလိုက်ရောလည်းမတွေ့ရဘူးလားမသိရပါဘူးခင်ဗျာအဲ့တဲ့ဘောကတတ်တော်ပါလားမပါဘူးခင်ဗျာတတ်တော်ကတတ်တော်ဟုတ်လားမပါဘူးခင်ဗျာကဲကာလမချာနောက်စီကဖွင့်တော့ကျင်ပပုံမျက်နှာပုံလေးပေါ်တာပေါ့ကဲမျက်စိမိရှူကြည့်ပါဦးကဲနော်တက်တွေ့လို့ကြည့်အောင်နော်ဘုရားစကားယုံကြည်ဖို့လိုအပ်တယ်လက်ရှူလိုက်တာနဲ့တင်းလာရင်မျက်နှာအမူအရာလေးတွေပါမလာဘူးလားပါပါပါအဲ့အမူအရာကိုနောက်စိတ်ကအပြေမှန်ဉာဏ်နဲ့ကြည့်ပြီးတဲ့အလင်းတက်နဲ့ကြည့်တဲ့အခါမှာစိတ်မှာအလင်းတက်သွားတော့ကျွန်တော်ခမရရဲ့နှခုပါကျွန်တော်ခမရရဲ့နှခေါင်းမှာအမြဲမျက်နာပါလို့အတန်ထွက်လားငါလည်းကောအော်သွားလားအေးရှူရဲပေါ်သမျှထုတ်ဆဲကြရင်ရှိပါဦးမလားရှိပါဘူးခင်ဗျာအစ်စ်စ်ပွဲရင်းနဲ့ကြွားဆုတ်ကင်ထားလို့ရလားရပါဘူးခင်ဗျာအမြဲကုသန္တမအကောင့်တဲ့တတ်တော်မရှိပါဘူးဘုရားဟောတာနော်ဒါမှလို့တဲ့ကုလိုအမှန်တရားတွေမသိတဲ့ပုဂ္ဂိုလ်များကပြေရပေါ်လာဘူးတဲ့မျက်နှာကစငါထင်တယ်အကောင်တတ်သွားထင်တယ်ပြီးတော့တူလို့ရှိနေတယ်တဲ့ဆက်ထားတယ်နော်ပြီးဆုံးတာပြတ်တာနှလုံးမသွင်းမနေဆက်လိုက်တာပေါ့ချုပ်ဆက်ဆက်ပြီးတော့မှကိုဖြစ်ချင်တာကိုရွေးချယ်တော့တာတဲ့အဲ့ဒီမှာဘုရားရှင်ကကုဏစကားစပြီးနော်ကုသိုလ်တရားတွင်းတော့မယ်တဲ့ရောင်ယူတော့6ပြန်ထွက်လိုက်တယ်တဲ့ရောင်ယူတော့ဗာမဲ6ပြန်အင်မနန်အေးတာတဲ့ဒီလိုက်တာနဲ့အိုးယနေ့မှအေးပြီးတော့သဘောကျလုံးလို့တဲ့အေးတဲ့ကပြန်ပြီးတွေးတဲ့စိတ်ပြန်ပြီးတော့ဟာဒီဘုံလုံးမှာတက်တည်ပြောင်းသွားတာပီတိလို့ခေါ်ပါတယ်ဘယ်လိုခေါ်လဲပီတိတည်တင်းထားပြီးအေးလိုက်တာသဘောကျပြီးတော့မျက်နှာမလွှဲဘူးလက်ရှေ့တူးလာတယ်တူးလာပြီးတော့ပိဋကနာကြတော့ကသူကတည်တည်ဆိုမမြင်ရတော့ဘူးလေနော်ဖယားအတန်တော့အာဩဇာကောင်းတာပိဋကမလွန်ဘူးအဲ့မှာသူကောင်းကောင်းကြားတာအဲမျက်စိမိတ်ထားပြီးတရားနာကြည့်လိုက်ဆရာဘုန်းကြီးမျက်နှာမပေါ်ဘူးလားပေါ်ပါဘူးခင်ဗျာအဲ့တိုင်းပဲအတန်တော်လည်းရှင်နဲ့အေးသေးတယ်မနာမှာရောင်ရောင်၆ခံနဲ့ဘုရားပေါ်လေးနဲ့အေးတာအဲ့ဒါကိုနှလုံးသွင်းတယ်ခေါ်တယ်ကဲတို့တို့တွေသူ့မှာပြင်မယ်နော်စဉ်းစားဖြေကြဖုန်းလေးနဲ့အင်တာနက်ခံနဲ့ဇာတ်လမ်းလေးပေါ်တယ်ကြိုက်တဲ့ဇာတ်လမ်းကိုတောင်းတော့လို့ပြီးတော့ memory card ထဲမှာတင်ထားလို့မရဘူးလားမှန်ပါဗျာတော့ပေါ့လားအဲ့ဒီမှာကြာတွေးပြီးကြံပြီးတယ်ပြီးရောမဟုတ်ဘူးတဲ့တွေးသားနဲ့စိတ်တကူလုံးပြတ်နိုင်ပြီတော့အကိန်းတော့လာပဲတော့ပေါ့လား
မအေးတဲ့ဆိုတက်ပြီးပြောင်းပြီးရောင်တွေတောက်ပြီးတော့ဘေးရကြည့်တော့ဖားပဲတိုင်မလို့ဘေးရညာညာပေါက်တွင်းတွေ့နေပြီနဲ့လို့အရောင်တောက်တာတက်ပြီးပြောင်းသွားပြီတဲ့အော်စရာဖြစ်တာနော်ဒါနေရဝင်သွားပြီတဲ့မဖျားတော့တိနေတယ်သူတက်ကြီးကနဲ့လို့ဖြစ်နေပြီတဲ့နော်ဇောရှိညာတဲ့အဲ့မှာနွားကြောင်းသားတဲ့ကလည်းနွားသေးပြန်လာတာတဲ့နေဝင်တော့နော်နွားသေးပြန်တော့တစ်ထဲမှာဘာပါလဲဆိုတော့လက်တန်လေးပါတယ်တဲ့ဘာပါလဲပိဋကများလိုက်တာဆိုတော့တော့လှည့်ဝင်လာတော့ဖာနာရောက်တော့ဖះလည်းဖူကဟောအင်းငါနဲ့တရားနာမယ်လေဆိုတော့ဖားရှင်မှန်သူကမသိဘူးတဲ့အာယူထောက်ထိုင်လိုက်တာလားဖားဝင်ထောက်ပြီပွင့်ကြီးပြီးတည်သွားတည်တည်ချင်းပဲတဲ့တောင်းရင်လည်းလက်ကမှာဖွားနေတယ်ဗိမာန်နဲ့နှစ်သားသွားဖြစ်တယ်တအားညံလာတယ်နော်သူတို့သူအိယာနုလိုလိုပဲတဲ့ငါဘယ်ရလာလဲပြန်ပြီးတရားဝဲကျင်းပါလို့ရှိသေးတယ်တရားဝဲဟာဝန္တန်လုံးလို့တဲ့ကဲအများတိရမယ်ဆိုဗိမာန်မှာချက်ချင်းဆင်းလာတာဖះကျူသီးတို့ကွင်းနေတဲ့မင်းနေရာလာတာဟုတ်အဲ့အပေါ်မော့ကြီးတော့ဖះတရားဝဲရက်ပြထားတယ်ပြိမညာဆင်းလာတယ်အောက်ရောက်တော့တန်တန်ဆင်းလာဘုရားရှင်လက်ဥချီတော့မတန်တော်ဖြစ်ကြရတာတက်ဒီခိုင်ပါတယ်နော်အဲဘုရားအများကြီးအောင်မေးပြီးတင်တန်တန်ဘယ်ကောင်းတဲ့ကုလဖြစ်တာလဲဆိုတော့အကြောင်းကိုရှင်းပြတာအဲ့တော့ဖားရှာကြတာပေါ့ဖားထွက်လာတော့ဖားစီတဲ့နဲ့ဘုရားရှင်မှရှင်ကြည့်တော့တခြားစီပဲနတ်သားကိုခံစားနော်မယုံလို့ရပါမလားအချက်ချင်းကိုဖြစ်တာမို့လို့ဒီဝိထုကလည်းဘယ်လိုရေးလဲဆိုတော့မင်းကိုဆရာဘုရားကြီးကငါဗုဒ္ဓံမှာတေချာလို့ထည့်ထားတာမနန်ကောင်းတဲ့ဝိထုဖြစ်နေတယ်ဒီနဲ့ခိုင်တဲ့တည်မရှိတော့ဘူးခုပဲတည်တဲ့ဖာကအတားဖြစ်တော့လက်ပြားကိုလည်းဆင်းပြီးတော့ဝန်ခံထားတတ္တရာလည်းဖာလည်းဒီကနေ့တော့မှရှိတယ်ဆိုတော့ယုံကြည်လို့မရဘူးလားမရပါဘူးဗျာဒါပေမဲ့ဂျားထဲမှာရှိတဲ့ဆက်ဆက်တွေကြတော့မြင်ရလားအဲ့ဒါယုံဖို့ပဲလိုတယ်လေ။ဒါပေါ့လား။အဲယုံလို့ရှိရင်တော့သတ္တပတိညာလို့ခေါ်တာပဲ။အပေမကြတော့ဘူးလေနော်။အဲ့တော့ဘယ်လိုယုံရမလဲမျိုးတော့ဒီအမှတ်ကြပါဒီခေတ်ကယုံစရာတက်တည်ရှိပါတယ်။ဒီအင်တာနက်ဖမ်းတဲ့ဖုန်းလေးကြီးအဖြစ်ပေါ်ပါတယ်။အဲ့ဒါတော့ဝေးပါစေကဲလိုင်းလေးတရားမဖြစ်လိုက်။အဝိုင်းလေးလည်းလိုင်းလည်းမပေါ်ဘူးလား။ပါရဇလန်လေးကိုတင်းထားလို့လည်းမရဘူးလားမရပါဘူးအဲ့ဒါမှတ်ကြနော်အဲမျက်စိရမြင်လဲမနှောပေါ်တာပဲဒီအတန်ကြားလဲမနှောမပေါ်ဘူးလားမပေါ်ပါဘူးအဲပေါ်တာကိုဘုရားရှင်ကတဲ့နှုတ်စီကဆက်ပြီးတော့အစာစားသလိုပဲနှလုံးသွင်းတာတွင်းတဲ့နေရာမှာတကယ်အမှန်ကိုအမှန်တည်းအဖြစ်အမှန်ကတော့တတ်တော်မပါပါဘူးတတ်တော်ပါလေကဲဒါလိုမျိုးစဉ်းစားပြီးအတွေးဆိုတာစုတ်ခိုင်လို့ရလားမရပါဘူးခင်ဗျာတက်တာဟုတ်ပါမလားမဟုတ်ပါဘူးခင်ဗျာအင်တာနက်ဖမ်းလို့နားနေတာတော့အဟောင်းလားအတစ်တက်လားဘဝင်းနဲ့ပြောက်မကုန်ဘူးလားမဟုတ်ပါဘူးခင်ဗျာအဲအဲ့ဒါကိုနှလုံးပြင်းလေရှေ့ဆက်ပြန်မရှိဘူးလေစကားမှမပြောနိုင်တာနော်ဒါမှမဟုတ်နောက်စီကားတဲ့အမှန်မသိဘူးအမှောင်ဖုံးလိုက်တော့တက်တာထင်လိုက်တယ်တဲ့စကားကြီးပြောတော့အေးကောအကောင်းဆုံးစကားပြောတာအယူနဲ့တူတူပဲပုထုဇဉ်လို့ခေါ်တယ်ပုထုများတာကအမြဲမှကိလေသာတွေဇနီးတိဖြစ်ပွားနေတာတယောက်တည်းနေလည်းပဲဘေးမှာစကားပြောမလို့မရှိပဲနဲ့တို့တို့တော့ပြောမနေဘူးလားဘယ်သူနဲ့ပြောတာလဲအေးကောအကောင်းလို့ပြောတာလေဟုတ်ရဲ့လားသူကအေးကောအကောင်းလို့ဒါငါသူငါဘယ်လိုပြောလိုက်မလဲဟိုတယောက်တည်းပြောမနေဘူးလားလေလေတဲ့မော်ပြီးစကားပြောတဲ့ပုဂ္ဂိုလ်ကအကောင်းခေါ်လားအယူခေါ်လားသိကြလားသိပါရဲ့လေနာဘာမှမရှိရင်လည်းသူ့ဟာသူစိတ်ကူးနဲ့ပုံဖော်ပြီးတော့စကားပြောတာအကောင်းလားအယူလားသိပါရဲ့တယောက်တည်းတုံးနေပြီးတော့ဟာအရေးကအကောင်းလို့စကားပြောတဲ့ပုဂ္ဂိုလ်ကလည်းအကောင်းလားအယူလားသိပါရဲ့အဲ့မယ့်အယူတွေပေါ့သိပါရဲ့ဒါအမှန်ပဲလေနော်ပြီးရင်အဲ့ဒါကိုအင်တာနက်ဖမ်းလို့ပဲပြောသမျှအလုံးကိန်းတော်တာပေါ့က
အင်းတော့ကိုဖြစ်ချင်တယ်ရှားပြီးတွင်တွင်နဲ့ဖြစ်လဲမလားရေကလုံးအေးမလားပူမလားပူရင်တကူကြပြီလေအတန်တော့တွင်တွင်ပူလို့ရုပ်တွေညံ့ပြီးတကူကြပြီတဲ့တိပင်းရေသောမြေကမကောင်းတဲ့ရေဆိုလိုက်ရင်ဒီပင်လုံးကလမ်းမလားညှိုးသွားမှာလက်တွေပြက်ပြီးညှိုးကြသွားပြီတကူကြပြီနော်အဲကောင်းတဲ့ရေကိုဆိုလိုက်လို့ရှိရင်ဒီပင်လုံးလမ်းမလားဘူးလားအဲ့တွေးတဲ့အခါမှာမှတ်လိုက်ပါနှလုံးအေးအောင်တွေးရတာ။ဟောပါ့လား။အဲ့အတ္တဝါထင်မြင်စေဦးနဲ့ယူတော့ယူတယ်အယူကောင်းကဘာလဲဆိုတော့မေတ္တာပေါင်းတပတ်သားရတာပြောရင်အယူကမဆိုးဟောပါ့လား။အယူချမ်းသာခေါ်လို့ရသေးတာ။အဲ့လည်းမလား။အဲ့တော့တတ္တဝါထင်တာတောင်းတဲ့ဘုရားကိုသူငါထင်ပြီးတော့ဘုရားရှင်ပြည့်စုံတာကြီးဝမ်းသာတာ။ဘုရားတကယ်ချစ်တာနော်။အဲ့တော့ဘုလုံးပင်တွင်တက်တည်ပြောင်းပြီးတော့ဝမ်းတာတော့အေးတာပြန့်ထွက်လာတာ။ရောင်ရောင်၆ပြင်းနဲ့ဘုရားကိုကြည်တဘောကြီးကြ။ဘုရားရဲ့ပြည့်စုံတာကြီးဝမ်းတာတဘောကြီးတာလည်းသူကြည့်ပြီးဝမ်းတာပြောတော့ဘုလုံးပြန့်နေပြီးအယောင်တက်သွား။နားလည်မလား။အဲ့ဒါမှမတည်တဲ့ငါတော့ရှေ့ကိုဆက်ဆက်ပြီးတော့အအောင်ဆက်ထားတာပြောတာလေ။အဲ့ဇောရှိနေအင်းကြီးနဲ့လက်ကိုဖြတ်လာတာ။ဟုတ်ပါလား။အဲ့ဇောရှင်ရဲ့ယုတ်တည်းတည်တဲ့အခါကျတော့ကာလနှချဘာကနေနဲ့တော့ပေါ်လာအတိခေယုံကြည်တဲ့တည်ပြမယ်နော်ဖုံးလေးတွေနဲ့ဘိုင်ဘန်ကိုကဲဓာတ်ပုံထက်နိုင်ငံခြားဓာတ်ပုံပို့လို့မရဘူးလားဒီကနေအင်္ဂလန်ပို့လည်းရောက်တယ်စုံနိုင်ငံပို့လည်းမရဘူးလားနေတိုင်းတည်းနဲ့တော့ပေါ်လာနော်ကာလနှချဟုတ်လားသောတာလိုင်းမတူရင်ရောက်ပါမလားအဲ့ဒါယုံလိုက်တော့တွင်းနေရင်လည်းလက်နဲ့ကောင်အေးချမ်းလည်းနှစ်လိုင်းပြင်သေးလက်ဖြစ်တာပေါ့ပေါ့ပြီလားပြတ်သားရတာပြောတယ်ပြည့်စုံတာပြောတယ်ဝန်ဒီတာနေလက်လူဖြစ်လာပေါ့ပေါ့ပြီလားအဲ့ဒီအေကံမုတ်ချာလက်ပြင်လေးလက်လည်ပြီနော်အဲ့ဒါမဲ့တို့တခါသာသနာမှာလေဒီဆံမင်းဆုံးမလာကဒီဘက်ခင်လာပေါ့။ကျောင်းနံဖွင့်ရင်တပါးကြတော့တဲ့။လက်မဖြစ်ပဲနဲ့ပြိတာဖြစ်ဘူးပဲ။ခရမ်းပြန်မှာတရားသွားဟောတော့ကျောင်းကြီးတင်းရတယ်။အဲကျောင်းကျောင်းတင်းတော့အဲကျောင်းနံဖွင့်ရင်ကပြန်နာမူတာကရက်ပိုင်းနဲ့ရှိသေးတယ်တဲ့။ဒါတဲ့လေ။ပြန်နာမူသတိလား။ဘယ်လိုခေါ်ရောကုန်ကြတာပြန်လည်ပြောတာပေါ့နော်။ဒါအေးဟုတ်နော်။အရင်ပိုင်းလေးရှိသေးတယ်ဆရာဘေးကမှရောက်တော့ဈေးညာရှာနဲ့ညနေမှောင်သွားတဲ့အခါကျတော့မဲမဲကြီးလာပေါ့ကိုထင်ပြ။ဝစားလည်းမရှိနေကြလည်းမရှိဘူးတဲ့။ဤလိုက်တော့ဘယ်သူလဲလို့မေးတော့အာတပည့်တော်ကဖေဟာဆိုတော့ကြောင်းတဲ့ပုံကြီးဖြစ်နေတယ်။နင်တော့ဟာတဲ့လူတွေကတော့အပေမကြအောင်ဟောပြီးတော့တဲ့။ဘိုးရေကပိတ်တာဖြစ်ရလားလို့ဆူတာပေါ့အပင်လေးကငါငရဲ့ရဲ့ဒိဋ္ဌံရဲ့ဒိဋ္ဌံရဲ့ပိဋ္ဌာကအာယုံအယံငတ်တာစားရင်လည်းမစားရဘူးအဝတ်လည်းမရှိနေတာလည်းမရှိအယံငတ်တာခေါ်တယ်နော်အာယုံငတ်တာမများတော့တာအပြည့်ဆုံးဘူးအဲ့တော့ဖြည့်တယ်ပြီးတော့ဘုရားတဲ့ဒီကံဒီမှာအာယုံတွေဖြတ်ပါတယ်ဘုရားတဲ့အာယုံတွေပါလေအမလို့တဲ့အလိုက်ကန်းဆိုမသိကြတဲ့ဓမ္မတယောက်ကဗျာတဲ့နန်းနဲ့ကပ်ပြီးကုန်းအောင်လိုက်တာတဲ့ကျောင်းကဘုရားအမှန်လဲဖျားလို့ကုန်းအောင်လားအဲ့တော့ကြားသွားတော့မနှမတွေးကြမပေါ်ဘူးလားအဲကျောင်းလူနေတဲ့ယဟန်တစ်ပါးရှိလာဘူးအဲ့ယဟန်ကမတရားလို့ပြန်လူနေတာအဲ့မျက်နှာလဲပေါ်လိုက်ပြီးတော့ကဲချစ်တဲ့စိတ်ပေါ်ပါဦးမလားဒီနဲ့တော့ကွာဟတဲ့ဆိုတော့နှလုံးအေးမလားပူမလားမနာမှာပေါ်တဲ့ပုံကအကောင်ထင်လားအကျိမ့်လားအေးပါဗျာအကောင်တဲ့ထင်တာစမှားမနေဘူးလားအေးပါဗျာပေါ်တဲ့အေးကလည်းဖွယ်ရင်းနဲ့ပြုတ်တာဖြစ်ပြအမှန်ရှိတာမသိရင်လည်းအမှားပေါ့ဟုတ်လားဖြစ်ပြမရှိနိုင်မင်းနဲ့ငါနဲ့သူနဲ့တွဲပြီးတော့ငါ့ကိုမတရားလုပ်တယ်လို့သိလိုက်တဲ့နှလုံးပူမလားဘူးလားအဲ့ဒီပုံရဲ့မျက်နှာလေးကိုပြောအောင်ပေါ်လို့ရသေးလားမရပါဘူးခင်ဗျာ
အဲ့ဒါရိုးရိုးလေးနဲ့ဆန်းတာပဲရိုးရိုးလေးနဲ့ပါလေကိုမကောင်းပြောတဲ့ပုဂ္ဂိုလ်တရားကိုမနှောင်းမှာပုံဖော်ကြည့်အဲ့ပုဂ္ဂိုလ်ပြောအောင်ပေါ်လို့ရပါမလားမရပါဘူးခင်ဗျာအဲ့ဒါမနှောင်းမှာအဲ့ပုဂ္ဂိုလ်ပြောအောင်ပေါ်နိုင်ရင်တို့နိုင်ပြီအောင်တဲ့ဆိုအဲ့ဒါပဲဘယ်လောက်ဆိုဆိုမနှောင်းမှာအဲ့မျက်နှာလေးပေါ်ပြီးတော့ချက်လာအောင်ကြိုးစားလို့အဲ့ပုဂ္ဂိုလ်ကြီးပြုံးတာလေးပေါ်နိုင်ရင်တို့အောင်ပြီပဲမပေါ်နိုင်ကြဘူးလေဟုတ်ကြိုးစားနော်အဲ့ဟုတ်ကြိုးစားမှာနော်ကိုနဲ့မတည့်တဲ့ပုဂ္ဂိုလ်ကိုမကောင်းပြောတဲ့ပုဂ္ဂိုလ်အတင်းပြောတဲ့ပုဂ္ဂိုလ်မနှမ်းမှာပုံပေါ်ရင်သူ့ကိုပြောအောင်လုပ်ကြည့်ရမှာနော်မနှမ်းမှာလည်းပြောလာတာလည်းပေါ်လို့ရှိရင်သူနိုင်ပြီအောင်တတ်ပဲနော်အခုကြတာအဲ့ဘုံကြီးကမတရားတစ်ခင်လုပ်တယ်ဆိုတော့ကြယ်ပြောလို့ရလားမလားမနှမ်းမှာလည်းအပုဂ္ဂိုလ်ကြီးမုန်းတာတဲ့မရစေတဲ့ကြောင်းထွက်သွားစေခြင်းနဲ့မရှိစေခြင်းနဲ့ဖြစ်တယ်။အဲ့လိုဒေါသနဲ့တွေးတုံလေးမှတည်သွားတာ။အောင်ပါရဲ့နော်။အဲ့တော့ဒီမှာတဲ့ဤတကူကြီးကရေသောမြေကိုဆက်နေပေါ့။အိုးညံ့သွားတာ။အဲ့ဒီတည်တဲ့ချိန်မှာဘွားကလေးကိုထင်ရှားဖြစ်တော့တဲ့လက်တော်နဲ့ပဲအားနေတဲ့နဲ့ဖြစ်သွားတယ်။ဥပ္ပတိမင်းခနဲ့ရောဥပ္ပတ်အခိုက်ကလေးမှာဘွားကလေးဖြစ်တာတဲ့။အယောင်မင်းပြီးတော့ဝစားမရှိနေစရာမရှိအယောင်မတောက်တော့ဘူးတဲ့။ဘာပေါ့လဲ။ဘာလို့လဲ။ပဒါရတာမပြောဘူးဒီ။ပဒါရပါစေ။ပဒါပြည့်စုံတာပြောလဲစီမလာပဲနဲ့။မရစီရင်တိုက်ခိုက်တာ။အဲ့အမုန်းတန်တယ်သူကအလုံးကြီးနဲ့တည်တော့ကြောင့်သူကလည်းပိတ်တာဖြစ်သွားတာ။တက်ပြောင်းလာတာ။ဒီသောချိန်ကတည်နေတည်ပိတ်တာဖြစ်တော့တာ။ဘာပေါ့လဲ။အဲ့တော့ဒီခုရှင်ကြီးကဖားကနာတာဖြစ်တယ်။ဟာပါလေ။ကျောင်းနေဘုန်းကြီးဟာပြန်ပြောယူအောင်ဖားကနားထောင်လို့ကောင်းလား။ဒါမလို့ပရမတ္ထသဘာဝတရားကမျက်နှာမလိုက်ဘူး။ကိုမားကိုခံမင်းနေ။ဟောပေါ့လား။ဘုရားသူများတို့တရားဟောနေတယ်၊ကိုရကြရင်အားလုံးမတည်အောင်အိမ်ငန်းထဲမှာခေါင်းမူးချုံပြီးတော့ဘလုံးမဲ့ခိုးကြည့်မယ်၊ရုပ်ရှင်ခိုးကြည့်မယ်။ဘုန်းကြီးပဲတကူကြမှာပေါ့။အကျော်ကြီးတင်းလာမယ်၊တကူကမှောင်လာမယ်ဆိုရင်ဘုန်းကြီးအနာကကောင်းပါမလား။ကောင်းပါဘုရား။ချမ်းသာပါမလား။ချမ်းသာပါဘုရား။ဟောပါ့ကဲဒီမတိယကြည်တရားနာမယ်ဘုရားကိုယ်လေးပွားမယ်ကျွန်တော်အေးပြီးတရားမှန်နေတကူကြည်မလာဘူးလားကြည်ပါပါဘုရားကိစ္စအကုန်လုံးမကိုရနာနေသာပါရနာတွေးတဲ့တွေးကြအေးမကြည့်ဘူးလားကြည်ပါပါဘုရားကြယူလေးနဲ့မှန်နေမကောင်းဘူးတွေးတော့ကရှိတယ်အဖျားနာကြည်တယ်ငါဖျားတွေတက်နေတယ်အဲ့လားဆိုးတဲ့ပုဂ္ဂိုလ်ဟာတရားနဲ့အခဏကပြေရှင်အောင်ကောင်းမှုချိုးကျွန်တော်ပြကောင်းမှုဆိုငတလာပေါင်းတွေခိုးစားမယ်တရားနေပြီမလားကျေးဇူးတော်တည်ပလိုက်တာဒါကသူပဲခံမှာမို့တော့ပေါ့ဒီပေါ့အဲ့တိုင်းမှတ်ကြတော့တော့ပေါ့လားတွေးတယ်ဆိုတာကမှတ်တာမှီဝဲတယ်ဆိုဘုရားဆုံးမတယ်စိတ်ကနှလုံးသွင်းလိုက်တကူလုံးကိုတက်ပြောင်းအောင်မှီဝဲတာတဲ့စိတ်အစာစားတဲ့ခေါ်တယ်တော့ပေါ့လားအဲ့ဘမူလီပြေတော့မှတကူကြီးတာသေးတာဖြစ်ကုန်တာ။ဘာပေါ့ဗျာ။အဲခုနဖားကဖះတောင်းနားလည်ထားတော့ဖားကိုဖះရအေးတဲ့နဲ့တကူကြီးအောင်နဲ့ရောင်ရောင်၆ပြတ်တက်လိုက်တော့ဖားသဘောကြီးကျပြီးတော့ဖះကိုချစ်တာ။ပြည့်စုံတဲ့ဝဏ္ဏတာတော့ဒုံတော့တတ်ကြမသွားဘူးလား။အဲ့မှလည်းဒီလေဒီပြိမ့်မနဲ့တသားသွားဖြစ်သွားတာပဲ။ဖះသားပြည့်စုံတာတွေဘုံကြီးတာတွေပြီးပြီးပြောတာအမောလားအဲ့ဒီမျိုးစင်းနဲ့အရှင်ကြောင့်ပြည့်စုံသွားတာနဲ့လေပြီလားအဲကျောင်းတဲ့ဘုန်းကြီးကပိတ်တာဖြစ်တာတစ်ဖက်သားကိုမုန်းတာမရကြည်ကျင်တာမုန်းတာပြည့်စည်တော်ကြည်ကျင်တာအဲ့လိုအတွင်းနဲ့ချမ်းချမ်းတန်းတန်းတွင်းနဲ့ဒီတော့ကြောင့်ပိတ်တာဖြစ်ရတာတက်ကြောင်းမပေါ့နော်နဲ့လေပြီလားခန္ဓာကိုယ်ကကြံခဲ့တယ်မခင်တော့ဒီဇောအရှင်ကြောင့်မလို့မတည်ခင်မှာပိတ်တံနဲ့တူလို့ပိတ်တာဖြစ်ရတာအဟံဘုံလေးနဲ့ဘိုင်ဘာနဲ့နော်တပ်ဖို့ပို့သူလိုပဲအမတိုင်းကသွားနေမယ်
နဲ့လိမ့်မလားအဲစီးပွားရေးလည်းအိုက်တိုင်းမှာကြပတ်သားရတာကြည်ဝန်းနေတာပီတိဖြစ်ရတယ်အများချမ်းသာတာမျိုးရတယ်အများပြည့်စုံတာဝန်တာပေးရတယ်အေးတယ်များမှမိဘဆရာသမားကိုအားချရတယ်ကြိုတရတယ်အဲ့အားရများလို့ရှိရင်ချမ်းသာပြီးချမ်းသာရင်တကူကြီးလာတာမတည်ခင်နဲ့နဲ့တွေနဲ့လို့ချမ်းသာမှာပေါ့တောင်းပါရလားအဲ့သူများအတင်းနေပြောနေတယ်သူများကလကားနေမုန်းနေတယ်မကောင်းနေပြောနေတယ်ဒေါသဖြစ်နေမယ်ဆိုရင်မတင်ခင်ပိတ်တန်တဲ့သူဆင်းရဲမှာပါဘုရားလက်ခံလားယုံကြည်လားယုံကြည်ရင်သူများမကောင်းညာအတင်းကိုပြောတယ်မပြောတယ်တရားလားတောင်ဘုရားရှင်ကရာဟုတာကလေးတွေဆုံးမှာလေပရဝဇ္ဇာလူပတိတနိစ္စာဥဇ္ဇာနာတိနီနောအတဝတ္တဥဇ္ဇာနိအာရတောအတ္တခယဖြစ်တာတဲ့တပါးသူရဲ့အပြစ်ကိုမနှောမှပုံဖော်ရင်တော့ကမကောင်းတဲ့ခုံကြီးနဲ့မုန်းအောင်နှလုံးသွင်းပြီတဲ့အမုန်းတဲ့နဲ့သွင်းပြီဒီမုန်းတော့မုန်းတော့ထပ်ပြီးအင်းပြောပြီဆိုတော့တရားတည်းပူညံ့မသွားဘူးလားညံ့ရင်အယောင်ဟာမိန်နဲ့ညံမှာထိုင်းနေနိဗ္ဗာန်နဲ့ဝေးပြီဆင်းရဲသွားလိမ့်မယ်အပေါ့လားဒါဆရာကြီးဆုံးမတာဘုရားဖြည့်ပြီးတော့မတန်းလုပ်ထားပြီးတယ်နိဗ္ဗာန်လိုခြင်းရင်သူများအတူရဲ့သာမီးတော့သီလကြီးခါရမေးပြရစီသူများမကောင်းကြောင်းအတင်းပြောဦးကြလားနေနေလားများများလားအဲ့တည်းဆက်ပြောနေအချိန်မကောင်းမှတ်တယ်နော်မှန်တကယ်တော့အဲ့လိုအတင်းပြောတာဟာတဲ့ကိုယ့်ရဲ့အနာဂတ်ကိုအဖျက်စီးတာပဲအထာနော်အတင်းများပြောတော့ပါတဲ့အမုန်းတန်တပိတကြီးတွေဝင်းပြီးတော့ကိုးကြကြတော့အရင်မှပြုတ်သွားနိုင်တယ်မှတ်ထားပါဟောပါ့မလားအလုပ်ရှိတာအလုပ်ပြုတ်တတ်တယ်ရှိတာကုန်တတ်တယ်။နားလည်မလား။မှန်ပါဗျာ။ဒါပေမဲ့ပိတ်တာလို့ဖြစ်တော့တကိုးကြပြီလေဆွဲရမှာမရှိတော့တာဘူး။ဖြစ်ရမှာတစ်ခါတည်းရတော့ဝန်တာရမယ်တစ်ခါတည်းရကိုရဆိုပြောရမယ်။နားလည်မလား။ဟိုတစ်ခါတည်းတစ်ခါတည်းမျက်နှာဝန်တာပြီးအမျိုးသူပြောပြီးဝန်တာပေးနေတယ်တကိုးကြည့်တယ်လေပေါ့။ဘာမှမင်းလား။မှန်ပါဗျာ။အဲမကောင်းမှုရှာအဝေးမဟုတ်လားအိယာဓမ္မနဲ့ဖြစ်နေတာတရားတွေတွေ့လဲဖြစ်နေတယ်နဲ့လဲမလားအေးကောအကောင်ထင်ပြီးတွေ့ရသူရငါရလို့အကောင်ထင်တွေ့တဲ့နေရာမှာတစ်ဖက်သားမကောင်းကြောင်းနေကိုနဲ့အစမပြေတာတွေတွေ့မုန်းသိနေရှောက်တွေ့နေကိုကိုလောက်ချင်နေတာပဲကိုဘာကိုဖြစ်စည်းတာကိုအနံ့ကိုပြောင်းအောင်လုပ်နေတာပါဗျာဟုတ်ပါရဲ့လားဟုတ်ပါရဲ့ဗျာအဲ့ဒါအစုံလန်းခေါ်တယ်အဲအတွင်းနေမှာတစ်ဖက်သားကိုပုံပေါ်လာရင်မေတ္တာပောင်းရတယ်လို့ချစ်ရတယ်။မင်းညာရှိတဲ့အခုတော့သာလို့ပြီးတော့မေးမယ်เนาะအချိန်ရတာအေးစီသေးမှာလား။မှန်ပါဗျာ။ညာနာရမောမောပြီလား။မောပါဗျာ။ဟာမမဟောရလား။ဟင်ကမင်းတော့အဲ့ဒါဒီနေရာမှာတခုတော့မေးညာရှိတယ်။ကိုယ်မတရားလုပ်တဲ့ပုံကိုယ်ကြီးအပြစ်တင်တာကြီးဖြစ်နေတာဆိုရင်ဒီနှလုံးကချစ်လို့ရပါမလား။မရပါဘူး။နောက်ကျောင်းနေဘုံကြီးဖြစ်တာပြန်ကြည့်တော့ तू ကအမှန်ကျောင်းလူတဲ့ပုံကမတရားပြန်လူတာစဉ်းစားနေမတရားတာကြီးကိုမနှောမှာပေါ်တဲ့အခါကျတော့မုန်းတဲ့စီပေါ်မှာမပါဘူးလားမပါဘူးအဲ့စီနဲ့ပြီးတော့ तू ပဲရှုံးသွားပြန်လောကကျောင်းအားဖြင့် तू မှန်ရတဲ့နဲ့ तू ကပိတ်တာဖြစ်ရအဲ့ဒါစဉ်းစားပါဒီနေရာမှာနည်းနည်းတော့ပြဿနာရှိတယ်ကိုယ်ကမတရားပြောတာမဟုတ်တာပြောတာကြီးကိုချစ်လို့မရရင်ဘယ်လိုရှုံးလို့အဲ့ဒါဘယ်လိုချစ်မလဲစဉ်းစားကြပြပါမလားဘယ်လိုလာဦးနော်ဘုန်းတော်လည်းပဲကြုံတယ်အေးကျောင်းတိုင်ကသာအချို့တန်ခါနေအစင်မပြေတယ်အများကြီးရှိတာပေါ့အဲ့တော့ဘုရားသာသနာနေပြီးတော့ဗုဒ္ဓရှောက်လို့တော့ဘုန်းကြီးကမတရားတာလို့မြင်လိုက်တော့မြင်နိုင်မြင်နေနှလုံးတူတော့အမုန်းတန်ဖြစ်တော့ကိုရှုံးမှန်းပြီးတော့မမြင်အောင်တောတောတောနေတယ်ဆရာကြီးက
ရတော်ကြီးကိုပဲမသိဉာဏ်ကိုရှိသေးတာဘူးအဲဒေါသနေကောမမြင်တော့အေးကြတာပြန်လာပြန်မြင်တော့ရကြဒေါသဖြစ်ပြန်မကျင်တဲ့သူကိုရှုံးမှန်းသည်နောက်တော့ဆရာတော်ကသုံးမှတယ်ပြဒနာကဖြည့်ရှင်းလို့မရရင်တဲ့ဖရာကိုကဲခတ်ဒီပြဒနာမျိုးဖရာဘယ်လိုဖြည့်ရှင်းပေးခဲ့လဲလို့ကြီးတယ်အဲ့မှာဖရာတစ်ချက်ကလည်းအဲ့လိုဆိုးတဲ့တန်ခါရှိတာပဲပြဒနာတွေအမျိုးရှိတာဖရာဘယ်လိုဖြည့်ရှင်းလဲလို့ကြည့်ခိုင်းတယ်နော်အဲ့မှာဘုန်းကြီးကဒီနေ့သွားပြီလေအဲ့မှာဘုန်းကြီးလည်းစိတ်ထတဲ့ပြီးတော့မတရားတာရှာလို့မရတော့အေးချမ်းသွားတာတွေ့ရတယ်အဲ့ဒါလည်းပြောပြခြင်းနဲ့နော်တနေ့တဲ့ဘုရားကျောင်းတော်ကြီးရတဲ့ခုသူဗုဒ္ဓဂယာမှာရှိပါတယ်ဇေဘုံကျောင်းတော်ဆိုတာတက်တက်တဝတိမှာရှိတယ်နော်ဘယ်လောက်ကျယ်လဲဆိုရင်တန်ခါ900တောင်တပားကျောင်းလေးကြီးကအစွန်ပြားမှာခုတောင်မှအဲ့ကျောင်းဝင်းကြီးကကားနဲ့ပတ်တာမစတော်တော်ပတ်ရတာအဝိုင်းပြည်နေတော့နော်အဲ့မှာတပားကြောင်းတကြောင်းမှာတဲ့တန်ခါ10ပါးလောက်စုပြီးတော့ဒေါသဖြစ်ကြတာဒေါသဖြစ်ပါဘူးဖြစ်ချင်တာနဲ့ကွာဟလို့ပေါ့မကျင်တော့ပြင်ပူမလာဘူးလားပူတဲ့အရှင်ကွာတဲ့ဒီကတော့မီးလောင်တာပါအဲ့မီးအရှင်ကဟိုအထက်ကြီးတောင်းလာတယ်နော်ဖခင်ကညံတော်ကြီးနဲ့တီးနေတော့မပြင်းမင်းနဲ့တဲ့အဲ့တန်ခါ10ပါးစုဝေးတာ10ပါးကြောင့်စုတဲ့နေရာပေါ့နော်ဖခင်ကြွရတယ်ဖះအောင်မြင်တော့ညီသွားတယ်လျားပြေးကြတော့ကြအေးစီစီရှိတော့မှဖះရှင်ကပြည့်နေနေတယ်တဲ့စိတ်သားကငါဖះမလာခင်ဘာဒီဖြစ်တာလဲပုံမိတော့မှပြန်ကြည့်တဲ့စကားလူရင်းကမန္တဘဖះတဲ့မတရားလို့မဖြစ်တယ်လို့ပါတဲ့အတရားလို့ဖះပြောကြည့်ပါဦးအတရားလို့မနရားတာဖြစ်တဲ့နိုင်မြင်ဘယ်တော့တာဖြစ်တာပေါ့နော်အဲ့ဒါဘုရားကဖြစ်စဉ်ကိုပြောပြပါအောင်တဲ့ဖြစ်စဉ်ကိုပါလဲမှန်လားပါဘုရားတဲ့မနေ့စောစောသောတာပန်အရိယာတယောက်ကဘာမှအပြစ်မရှိပါဘူးတဲ့အကြောင်းကနေပြန်မြူရဲဘုံတော့မြူရကားပိတ်နေရတဲ့ဝင်လို့မရသေးတော့တဲ့အချိန်နည်းနည်းရရတယ်ဘုရားရေကန်တစ်ခုကရေတိမ်တယ်မျက်နှာဆင်းသက်တာပါဗျာတဲ့ဘာလဲတာလဲအဲ့ဒီမှာတကူကထွက်ပြေးလာရင်းနဲ့ကံမောင်ဖြတ်ပြီးသူ့လည်းမြင်လိုက်တော့အထုပ်ကိုသူ့ထည့်တဲ့ကံမောင်ချပဲခဲ့တယ်တကူကထွက်သွားပြီလွတ်သွားပြီအဲ့ဒီလိုက်ဖက်တဲ့ပုဂ္ဂိုလ်အထုပ်မြင်တော့ဆက်မလိုက်တော့ဘူးတဲ့ဒီနေ့မှာတကူရှိတယ်မရှာဆိုတော့သူ့မြင်တော့တကူထင်တာဒါမှလို့ငင်းလို့မရဘူးတဲ့တတ်ပလိုက်ကြတယ်တကယ်ဆိုရင်စုံစမ်းပေါ့နော်ရိုးရိုးဗီဇာလိုက်စုံစမ်းရင်တော့ဖြစ်မှန်ပေါ့မစုံစမ်းမင်းနဲ့တတ်ပလိုက်တော့အဲ့ဇာလန်ကိုကြားတဲ့ပုဂ္ဂိုလ်တိုင်းကတရားမျှတဲ့လူယူပါမလားမပါဘူးဗျာဒါမတရားဘူးလို့မမြင်ကြဘူးလားမမပါဘူးဗျာဒါမတရားတာကိုသူကတိတိကျကျရှင်းနေမှာဒေါသထိန်းလို့ရပါမလားမပါဘူးဗျာတတ်တဲ့ပုဂ္ဂိုလ်မုန်းနှစိပေါ်မသွားဘူးလားမပါဘူးဗျာအစအစားဒီကျက်ဝင်သွားပြီဘုန်းတော်တကူကြသွားပြီအဘူဒတ်ဒီဝင်သွားပြီတကူကြပြီနော်ကိုရှုံးသွားပြန်ပြီပဒမုံးစိပေါ်လာဘူးအဲ့တော့အဖြေမှားကြောင်မှာတဲ့ဖာရယ်လေအဖြေမှားတယ်လေအဲ့ကြားတဲ့ကြတဲ့နာမနောပေါ်တဲ့ခါမှာနောက်စီကအဖြေမှန်ထုတ်နေမှုလို့လာဘူးဘုန်းတော်ညံကတော့ဘလို့တွေတကူမုံဖဲနဲ့အသက်ခံရတာမို့လို့အစုံနဲ့မဲ့တတ်တော့ကြောင့်မတရားဘူးလို့ပဲဖြေဖက်တာပေါ့မတရားဘူးဆင်းနေဆိုရင်လည်းမုန်းနေစီပေါ်မလာဘူးလားမှန်ပါဗျာအဲဒီအကုသိုလ်တက်တွန်းသွားပြီးရှုံးသွားပြန်ပြီအဲ့ဒါဘုန်းတော်ထွက်တဲ့အဖြေကနှားနေဘူးထွက်နေပါလေမှန်ပါဗျာဗုဒ္ဓအကြောင်းကြီးကဗုဒ္ဓဆက်စကားအချားမဟုတ်ဘူးတဲ့ပွင့်ရင်းကိုခေါ်လာတဲ့ဗါတဲ့အဲဘုရားသစ္စာနာရတဲ့ဉာဏ်အလင်းပွင့်လာတဲ့အပွင့်လာလေစိတ်မှရှိတဲ့အလင်းတည်းကဒါပွင့်တော့အမှောင်မရှိဘူးတဲ့အဲ့ဒါဘုရားဉာဏ်နဲ့ကြည့်လိုက်တော့တဲ့အဖြေကဘုန်းတော်မတူဘူးတဲ့မတရားတာပုံဘူးတဲ့ဖြစ်တယ်လို့ဖြစ်တာလို့ဘုရားမြင်နေတယ်အဟောစရာနော်ဘုရားရှင်ကမြင်တာက
အဖြစ်ဘယ်လိုပေးလဲဆိုတော့သူပြုတဲ့ကံတိုင်းတစ်ခုလာတက်ရောက်လို့ဖြစ်တာဆောလားလျာခက်သွားပြီနော်အဒီခေတ်တော့ယုံကြည်နေတဲ့တည်တည်ပေါ်ပါတယ်ကဲဖုံးလေးတွေအင်တာနက်ဖမ်းပြီးတဲ့အခါကြိုက်တဲ့ဇာတ်လမ်းရရင်ချထားလဲဘာကျိုးမှအနာမတွေ့မထားဘူးဇာတ်လမ်းဟာအတိတ်တည်းပေါ်မနေလားအဲ့မဲ့တော့ဝင်လာတာမမြင်ရဘူးတော့ပုံပေါ်လာတာမြင်ရတာတိုင်းနေပြေးလာတာမြင်ရလားမြင်ပါဘူးဗျာဒီမှာတော့တရားကပုံတော့ပေါ်လာပေါ့ဟုတ်ရဲ့လားအဲ့တိုင်းမှာဘုန်းတော်ထိုင်နာနေတယ်တကယ်ပြုတဲ့ကံကိညာလားဓာတ်ပြုနေတာဟုတ်မဟုတ်တက်တည်ပြပါဆိုနှလုံးခုန်တာကိုကြည့်အဖြေပေါ်တယ်ကဲစမ်းကြည့်နှလုံးခုန်မနေဘူးလားမနေပါဘူးဗျာတပတ်လည်းနဲ့စမ်းကြည့်ကျိုးတွယ်လာတာရှိလားအဆင်းနဲ့မဆက်မထားနှလုံးခုန်နေတာအဆင်းမင်းအဲ့ဒါပြုတဲ့ကံလည်းအတက်ပြုလို့မှတ်ထားနော်နှလုံးခုန်တာစိတ်ကပေါ်နေတာပေါ့အဲ့ဘက်ကလည်းမင်းတစ်ဖက်သားကိုအသက်ရှိနေခြင်းနဲ့ကျန်းမာနေခြင်းနဲ့ဆုံးနေလူခဲ့တယ်စိတ်တွေလူပြီးဝမ်းသာတဲ့ကံကြီးကထောက်ပံ့တယ်လို့မသိဘူးသူမြတ်တဲ့တက်တဲ့ကံနဲ့ကြာရင်တော့ဘယ်ဆံမကုလို့မရအောင်နှလုံးကိုရပ်သွားမှာပဲတောင်းတတ်တယ်ထားနော်တန်ဖျားအဲ့ဒါကိုဟောပခဲ့တယ်ตัวอ่ะเนี่ยตุ๊ดๆเนี่ยกันอเนจาลูกคันอ่ะไอ้กันแม่งก็ไม่มีอย่างอื่นดิธรรมนะพะยะเนี่ยอเนกันก็ส่งไปมาพะยะฮ้อมาพะยะก็ต้อมมาอ่ะพอชื่อตาก็หมัดจ๋าเนี่ยไอ้ปู่กูอ่ะตะคู่ตั้วบัวตรงน่ะเนี่ยสิทธิ์ตุนี้ผิดแก่กูเลยเนี่ยไม่ผิดแก่กูล่ะเนี่ยตรุสิทธิ์ตาก็เบตวันทั้งเลยสรเนี่ยမျိုးကြီးနှမျိုးလမ်းဖောက်တဲ့အခါဟိုတော်လမ်းဖြတ်ဖောက်ရတာအဲ့တော့လက်တယ်တဲ့ဝိပန်းကျင်းလာတိစ္ဆာလူမျိုးစုံရှိတဲ့အပြင်ဓမ္မသဘောမျိုးရှိတယ်တဲ့ဓမ္မသဘောလေအဲ့တော့အန္တရာယ်များတော့ကုံတွေတွေကိုတဲ့စစ်တပ်နဲ့လိုက်လိုက်ပို့ရတယ်တာဝန်ထမ်းရတယ်ဒီမျိုးရဲ့အပြင်မှာတတ်ချထားတယ်အဲ့ဒီကုံတွေရောက်လာရင်စစ်တပ်နဲ့လိုက်လိုက်ပို့ရတာပေါ့နော်အဲ့ဒီနေ့တော့ဝဲတဲ့အဲ့ဒီကုံတွေမရှိတော့ဘူးအချင်းကတကောင်းရဲ့တဲ့ပဲချင်းနော်မှန်ပါပါဘုရားတိစိမိမိရှိတော်ဟိုကမှောင်တဲ့ချင်းပေါ့နော်အဲတတ်သေးကိုတဲ့နွားတဲ့တစီဝင်လာတယ်နွားတဲ့တစီဝင်လာမှန်ပါပါဘုရားဒါလည်းမှားတယ်ပြီးတော့လည်းကြီးလိုက်တော့အပြိုးတူတူလေးနှစ်ယောက်ထဲပါလာတယ်သူတို့ကမိမမတရားခွဲရတယ်ပြေးလာကြတာတဲ့တတ်လာနေတယ်ရောက်လာတော့သစ်တူကြီးရဲ့မနေ့ကျတော့တစ်ဖက်မြူပုတ်ပေးပါလို့တောင်းဆိုเออๆก็เนี่ยครับยะจ๋าปัตตะสันนี่ก็ไอ้กันนี่ตู้ตื่นได้แต่คําคลีมาลีเมตตาปอล่ะเออแล้วนอกสิกะตัตตวะอกองเนี่ยไม่อยู่แล้วผิดเปลี่ยนอยู่ได้แล้วตัตตาปอตัตตวะอกองเนี่ยทิ้งพี่แล้วเสร็จแต่คราวเจอง่ายตัวเนี่ยมาย้วยเฉยกုံนี่มามาไอ้กันมันผิดฉินน่ะย้วยเฉยน่ะนี่ยีจีตรงเนาะตุเมตตาเมียนผิดไปแล้วตูอ่ะตุตาเมียนลุฉินน่ะเป็นน่ะปุ๊ดแต่ปู่นี่ปอล่ะအဲ့ဒါကိုရွေးချယ်ပြီအဲ့ဒါအကောင်းတဲ့ဖော်မယ်အဲ့တော့မှားတဲ့ပုဂ္ဂိုလ်ကဘယ်လိုမှားလဲဆိုတော့အင်မတန်ဆာလောင်နေတဲ့ဝိရကောင်ဟာတဲ့ဖားလေးဟန်ပြီးလွတ်ပါမလားမလွတ်ပါဘူးဗျာအာယုံနဲ့တောင်ဒီအာယုံပေါ်လဲပေါ်သွားအကောင်းတဲ့ဖော်မှာဘယ်လိုမှသူထိမရဘူးလေဒီအာယုံတွတ်လို့မရဘူးလေအကောင်းတဲ့ဖော်မှာအဲ့ဒါဥပန္နံခေါ်ဘယ်လိုခေါ်လဲမထာလူရကိုဖြစ်ချင်တဲ့တခုအောင်စုခင်ထားတာပေါ့ဥပါဒံတဲ့ကိုအဲ့ပုံစံတဲ့အကောင့်တဲ့ကိုကြိုးစားကြတာကိုကမ္မဘဝခေါ်တာဟုတ်ပါလားအဲ့တော့မဟုတ်တာရွေးချယ်ပြီးမဟုတ်တာကိုစုခင်ထားရင်တော့ရှုံးပြီအမအရင်တောက်ခြင်းနဲ့အရင်ပြင်းနဲ့ဒီတာပုံမျိုးဦးတိတ်တဘောကြရင်တောက်မယ်တောက်မယ်စုမိချင်ချထားရင်စုထားရင်တောက်ဖြစ်သွားမှာပေါ့ရွေးချယ်တာမှတော့ကိုရှုံးမှာပေါ့ဟုတ်ပါလားကိုလည်းသူများတမ်းမရဘူးလို့ယောက်ျားလေးကိုတတ်ရမှာရှင်ပြင်းတော့မှာလူကြံတော့လေအရမများလုံးလေးယူပြီးတော့စစ်သားတယောက်လမ်းခေါ်တယ်ရောက်လာတော့သွားလက်ပေါ်မှာမတိအောင်ဖတ်ထားလိုက်တဲ့နောက်သင်းပြန်ပို့တဲ့အခါမှာစစ်သားရဲ့တန်းစီခေါ်ရမများပြောက်တယ်ကွာတဲ့သဘောရှိတယ်ရှာကြစမ်းတော့လူကြံတာရှာရင်းနဲ့သူတို့ကြားတော့ဖတ်တဲ့စစ်သားတွေ့ပြီးပြောလိုက်တယ်နဲ့ဒီတော့သဘောပဲတက်လိုက်တော့တဲ့ကဲကောင်းလေးကသဘောစစ်ဟုတ်လားမှန်ပါဘူးဗျာမဟုတ်ခဲနဲ့တော့ခံตีทวาชาเลยยังขันธ์ละทวาดิกลิ้มมาเลยแม้มันไม่ตัดตลอดตู้เวอยู่แล้วยาละพอ
เอ๊ะพี่กันกองนะกองครับเอ๊ะพญาพ่อเราล่ะเจ้าเสียกองน่ะติเช็ดป่ะตัวกันมาเว้ยเนี่ยไฉ่ตาเปียวไฉ่ตาไฉ่ตาเชิญยะมาดิพี่พี่ก็ไม่เห็นญาณเนี่ยตัตติเก้งนี่ไอ้မျိုးเสียกูอนาคตเป้เอาบอกนะตัวเนี้ยก็ปนพอเลยมงสิงเนี่ยอดีตนี่ပြောได้เลยမျိုးสิจำได้กูอนาคตกูเพชรสีตาเป้นั่นแหละนะไอ้มาพญาตั่บญาณน่ะตาอาอสิ้นเนี่ยนะอีอตันไงหนองมาเกนายาที่เป็ดเปลี่ยนน่ะมะล่ะนะใส่ใต้เนี่ยมัดทาว่าติสิเจเมียนนี่ตาอาเป็ดเปลี่ยนเนี่ยเมียนปกปู่ย้วยไล่ดีเนี่ยตริษันเล็กก็หญุ่ยเองเนี่ยตันญาอัศยาละนั้นชื่ออัศอัยาบวะยาทีละไม่ชื่อเนี่ยรู้สึกอย่างอัศทองนั้นชื่อพระน่ะปกติทีละไม่ชื่อตู้ก็หญุ่ยไล่ပြီးတော့มาลุกจันตัดแผ่นหอบล่ะไอ้กันเนี่ยตัตติยาอัศเนี่ยเปี่ยวอ่ะเม็ดดอกตะขันมากระเดะเต็งชื่อดาวตะแสกันมา58ชื่อตัดญาเม็ดดอกตะขันเนี่ยตะแสกันအစက်ကံကကြီးဥပ္ပဇင်ကိုကြီးရတရားမတမ်းမှရေးထားတယ်မြေတော်တစ်ခါဒီတစက်ကံ48ပုံတဘုံတစက်ကံဤ48ပုံဒါဘယ်တဲ့သိန်းကို48စာပြောတာသူတွေးတာလေတစက်ကံမှမကားဘူးစလင်းကမင်းဆိုတာအစရင်းနေမလားညာမလားညာညာအစနဲ့ပြန်မြောက်တော့ခင်ဗျားတွေ့ပြန်တယ်ဘဝတစ်ထောင်ခံရမယ်ဘယ်လောက်ခံရမှာလဲဒီမျိုးစိတ်တဲ့ကျူသောကျူပြီးတော့ကိုစိုက်တဲ့ပြီကိုပြန်စားတော့တော့ပြီးသေးဘူးအဲ့ဒီဆိုင်ကဝင်လာလို့မလို့တခိုးဆွဆွဲပြီးအသက်ခံရအဲ့တော့ဘုရင်အဲ့ဒါဖတ်ပြီးတော့မသဘောပေါက်ပါတယ်ဟောတော့ကမှမတရားထင်တာမှားတာပဲသူတို့ခဲ့တာတိုင်းပြန်လာတော့မျက်တာတာပေါ့ဟောပါလားဖြစ်တယ်လို့ဖြစ်တာဆိုအဖြေမှန်ပေါ်မသွားဘူးလားအဲ့ဒါယုံလားလို့မေးတယ်နာယုံလားယုံပါရဲ့ယုံကြတယ်အများကြီးရှိတယ်နော်ဒီဘက်ခင်မှလည်းပဲကိုလိုအညာမှာတက္ကတရာဒီရမဲသေးရဲ့ရှေ့တောင်ထဲမှာနိုင်ငံရပြုတဲ့ရွှေရင်းအဟောင်းကြီးတွေကိုလိုက်ပြီးတော့အထက်ဝင်ပြီးကောက်ကြတာကြောက်လုံးလေးတွေကောက်ရွှေပပလာတော့တက္ကဝတ်1000ပေးဝင်ရတာသူ့လည်းကြားလိုက်တော့ဝင်ရင်းတဲ့ဘောတန်းတန်းဖြစ်တဲ့ကြောက်လုံးကြီးပြုတ်ကြသူ့ကိုပြီးတာပြာပြီးတည်သွားတာမနေပေါ်ယူရတာသူလည်းကြသိန်းထားတယ်အဲ့ဘူကဘာလုပ်တယ်ဆိုတော့လေဝဲနဲ့မှလေကျွက်ပြီးပြီးနေဖြစ်ဖမ်းတာအကောင်များတော့ပြီးနေဖြစ်ပြားပြန်တည်တာနဲ့ကြောင်းစားခဲ့တာအချိန်များတာလူတော်ကျော်ပြီးရောက်တော့ရပြီးတာပြားတည်တာသူကြသိန်းထားကြတာတပွားတဲ့တောင်းတာတယ်သဘောရလားဒါမှမဟုတ်ပြူးတဲ့ကံတွေဟာအနာဂတ်တွေမျိုးစစ်ဖြစ်မနေဘူးလားအဲ့ဒါဆိုလေနော်အတွေ့အာလုံးဒီသိရဲ့အနာဂတ်မျိုးကိုသိပါလေဆိုလိုက်ပါအောင်သိရဲ့အနာဂတ်မျိုးကိုသိပါလေပညာကမှတ်ထားပါအောင်ဘုရားဉာဏ်တော်ကြီးနဲ့ရှားပြီးတကယ်တွေ့ခဲ့တဲ့ဉာဏ်အမှန်နေသူကျောင်းပညာတွေကလည်းပဲတဏ္ဍာကနည်းနည်းပူတဲ့ပုဂ္ဂိုလ်များလိမ့်လာမှတ်သားထားတဲ့မှတ်တမ်းတွေကိုပြန်သင်ရအမှန်တရားတွေတရားလာပဲနော်ဘုရားကအမှန်ဆုံးနောက်ဆုံးအမြင့်ဆုံးပညာဘုရားသင်နေပြီသာသမီတို့အမှန်ကန်ကောင်းပါလေဆရာကြီးဆရာတို့ကြားမှန်နေပြီတော့ဘုရားဟောတဲ့အသိဉာဏ်ပညာမှာသင်ရမည်လို့မှတ်သားထားဟောပေါ့လားအဲ့မိကမိကြီးနဲ့တယောက်တည်းလူမသိအောင်အခန်းတကားပြေခြံအောင်ကြောင့်ကောင်းမှုဆုံးပြီးတော့သူရဲ့ငါရဲ့ပုံဖော်ပြီးသူများမကောင်းကြောင်းနေအခါတော့သာဖြစ်တာတွေပူအောင်လေးမယ်ဆိုရင်ဘယ်သူရှုံးတော့ဘယ်သူတကောကြမှာတော့ဘယ်သူနာဂပြည့်စည်မှာတော့ဆန္ဒနာမလားပါမီနံပါမီနံတရားရှိခဲ့ပြီးနေပြီတွေးတလဲနဲ့တစ်ခါသားကိုပုံပေါ်ပြီးတော့ဆစ်တဲ့စီနဲ့ပုံမဲဘုရားကိုလည်းပွားနေမယ်ပဋ္ဌာန်းကိုပူဆောင်မယ်အေးသာဝိုင်းတကူကြီးမလာဘူးလားကြီးပါပါဘုရားဘုရားကကောင်းပါနဲ့ပါမီနံပါမီနံဤသာဘုရားလမ်းမဲ့ပြတ်နေတာနော်ကိုလုံးမကိုရမှာနေ
ဟုတ်လားနော်ဟုတ်ပါရဲ့ဘုရားမြတ်တော်ဘုန်းကြီးကတရားဟောပြီးဘုရားမှာရုပ်ရှင်ကိုကြီးနဲ့ဘုရားကိုကြီးနဲ့ဒီနေ့ဘုန်းကြီးပဲတူကြမှာပေါ့ကဘာကလေးလို့ပတ်နေမှာဟုတ်ပါရဲ့နော်အေးနာနှလုံးအေးနဲ့အားလုံးမေတ္တာထားတယ်အားလုံးချစ်ရတယ်နော်အဲ့အာကြာကြာလေးကြာနေနိမိတ္တကျောင်းလေးလေးပြန့်နေဒီကဘာကျော်လေးလေးမဆမ်းပါဘူးအဲ့ဘုရားရှင်ကြတော့တဲ့ဘယ်တော့ဒီကျောင်းတည်းဆိုရင်မိတ္တအရှိန်ပါပေါ့နော်ကုလိုတကြီးရဲ့ကျောင်းကဆက်ကြဝလာတဲ့တောင်းတမ်းမိုးနေတာအဲ့စကွန်းနဲ့ဝင်နေပြမြပြမနဲ့ပြနေစဉ်ပူဇော်နေကြတာသာပေါ့နော်အဲ့တော့ဒါဘုသူ့ပေါ်ဖြစ်ဖြစ်ကဲကိုမတရားပြောတဲ့ပုံကလေးတရားအဖြေထုတ်လိုက်တော့မတရားကဟုတ်ပါမလားလေလေဆိုရဤလောကကြီး၌ဤလောကကြီး၌တရားဓမ္မရှိတရားဓမ္မရှိဖြစ်တဲ့ဓမ္မရှိဖြစ်တဲ့ဓမ္မရှိဤသူအတည်းဤသူအတည်းဖြစ်သူအဟာဤသကေပေါ်ပြီနော်တခဏနေရာသားသမီးတို့မှာကကိုမကောင်းပြောတာဒီမခံရဘူးလားအတင်းပြောတာလည်းမခံရဘူးလားဘာလည်းသူများမကောင်းပြောဘူးလားအဲ့ဒါခံပြီနော်အစနဲ့လာမှာဘောတော့ပေါ့လားနည်းလေနော်အတွင်းနဲ့မကောင်းပြောလည်းပဲပြန်လာမှာပဲလေနဲ့လေနော်သမီးအခုပြောတာယုံကြည်ပြီလားယုံကြည်ပါရဲ့ဒီမကမှုရှာမကမှုရှာဘုရားအဲဖန္တတာအကြောင်းပြုပြီးတော့ဘုရားရှင်ဘိမ့်တဲ့ရှင်းတောင်းလေးတော်ဟောနေတာနော်ဒါတော့ဩဘိမ့်မှန်ပေါက်ပြီးတော့တကယ်ချမ်းသာပါပါလားဘာကြောင့်လဲဆိုတော့ဘုရားပြည့်စုံတာရေရောင်ရောဖြာတာပြည့်တော်ကြီးနဲ့ပြည့်စုံတာယူဘာနေတာခိုင်းနေရအစများသွားတော့လည်းတမိအကျဉ်းဖြစ်သွားတာအဲ့အချိန်နဲ့ပိုင်ဆိုင်မှုအကြီးဖြစ်သွားတာတော့ပေါ့ဟမ်နားလည်လေနော်အဲကျောင်းနေပြီပိတ်တာဖြစ်တာတော့လူလူချင်းတောင်ပါပဲအဟန်ရရင်တောင်ပါပဲဘုံလုံးလို့တေတောင်တေစင်းတာနော်အရင်ကြမ်းတမ်းတာပျက်စီးတာမြင်နေတော့ဒေါသအပူဆောင်ပိတ်တာလုံးလုံးဖြစ်သွားတာနေရစားရမရှိဖက်တာကမုန်းတဲ့စိတ်နဲ့တွေးတယ်ဆိုရင်ဘယ်လိုရှုံးလို့ရပြီနော်အေဤလောကကြီး၌ပတရားတရားမရှိတရားမရှိတို့တို့အတိတ်ကိုဟောမတရားဥထေနာလားမဟာလားဘာမှမပြီနော်ဘုန်းကြီးလည်းဘုန်းတို့ကြောင်းမှာတန်ခိုင်းအချို့အချို့ဒီအာနေချက်တွေရှိတာပေါ့ပိဋကမစင်ချက်ဥခေါ်တာပေါ့နော်ဒါဖျားဟောတဲ့ကံအကြောင်းတွေဖန်ရင်းနေမှာယုံကြည်မှုရသွားတော့ဝမ်းသာသွားတယ်စိတ်မစင်ရတော့ဘူးအချွတ်လာလာမြင်ကြတယ်အချွတ်တန်ခါးတွေဖျားတဲ့သိုးတော်ရှင်ဖျားကမတိတာလားမတိကြောင်ဆောင်တာလားလို့မေးတယ်မတိတာလားကိုယ်ကပြန်စည်းကြည့်တော့မဟုတ်ဘူးတိကိုမတိရှင်တော့လားသူမှဒုက္ခမဲ့လေအဲ့တော့ကုကံကြောင့်ပေါ်လာတာဟုတ်ဘုရားရှင်ကြတော့ပိဋကစင်ကြယ်တယ်အဲ့လိုဆိုတော့ဘုရားရှင်ကသွားတော့အချောင်းလေးတွေပြေးတဲ့ပြအခေါ်ထမ်းမရှိဘူးဤစီနေတာလေနော်ဘုရားမြတ်စွာဘုရားရဲ့ကိုယ်ရင်စီပြီးလေအလက်ပတ်တလိကမာနဲ့အလက်ပတ်ပြီးစီးသွားမရှာဘူးလေဖြောင်းစင်းနေတာယေရောင်ပြောပြီးခဲ့တယ်ဖြောင်းစင်းတဲ့စကားဆိုခဲ့တာများတော့ပါရစီပြီးတော့ပိဋကစင်ကြယ်တယ်အဲ့ဒါမှကုသွားကိုမှန်းနေကြည့်တော့အောက်သွားတွေကထန့်နေတယ်ပါရမလားဩတရားမစင်ကြယ်တာပိဋကမစင်ကြယ်တာသွားမှအဖြစ်ပေါ်တာဟုတ်ပေါ့လားကုသတမျိုးဆွေမျိုးတွေမကောင်းတာတွေ့လို့ရှိရင်စိတ်မဆိုးနဲ့မှန်းနေမှသွားတွေပြန်ကြည့်တယ်မညီမညာလေးတွေရှိတယ်ဒါဆိုရင်ကုပိဋကမစင်ကြယ်တာတည်ကြပဲနားလည်တယ်နော်လာပါတယ်နော်ကာမီရောအမြင်ဤလောကကြီး၌မတရားမရှိမတရားမရှိ
ကောင်းပြီအဲ့လို20တန်းကျွေတော်မယ်ကျွေလဲစာရင်ကျူစမ်းနေကြတယ်ပါတယ်ပါတယ်ပါတယ်သူချင်းမအောင်နေဘူးလားပါတယ်ပါတယ်ပါတယ်အောင်ရင်ဘုရားမောတော်မူတာမှာမျက်ပါနှစ်မျိုးရှိတယ်နော်တပိုင်းကပါတယ်ဆိုတော့အာဒီဝနာပစ္စယောအာဖြင့်တဲ့ကျင်းဖန်များဆိုတာသူတို့တွေ့ရင်တဲ့တက်တည်ကိန်းတာပဲညံပေါ်မှာမမရိကတဲ့မှာထည့်ထားတဲ့တိုင်းပြန်ဖုံလို့ရတယ်သမတယင်ထောင်ချလို့ခေါ်တယ်သမတယင်ထောင်ချဘုထောင်ပြောတာမဟုတ်ဘူးနော်ဘလောက်ခက်တဲ့စာဖြစ်ပြီတဲ့ကြည့်ပြီးတော့အဒီမတထောင်သာရွတ်တယ်မပြင်းနေတဲ့မဟုတ်ဘူးဒီကတွေးရနေနေတာဘူးဘလောက်ပေါ်လည်းမဝင်ပါတရားစီမှုတွေမဝင်စီနဲ့နော်ဒီလိုမျိုးတွေပဲရွတ်ပြီးတော့သွားနေတကယ်အလို့ရတယ်ဘုန်းကြီးလည်းစမ်းဘူးလို့ယဟန်ပြည်ပြီးတော့စတဲ့နဲ့လိုက်တော့တရားတွေတရားစရာမနာခက်တာတွေမမြင်ဘူးတာတွေရွတ်တော့စမ်းကြည့်မယ်ဆိုတော့အမှန်တစ်ခေါက်ပြောလိုက်ရမရမစဉ်းစားနဲ့နော်မှတ်ထားလိုက်အခေါက်40ကျော်50တန်းကျတော့ပြီးလဲပြီးတော့အလို့ပြန်ရင်းလို့ရတယ်ဒီမှာစွဲပါတော့ဟုတ်ပါလားဒါကျင်းခံများစွာရွတ်ပါမနခက်တယ်ဆိုရင်အဲ့ဒါကိုမပြင်းမိနဲ့အချိန်350ရွတ်တာရွတ်ရကိုရသွားနိုင်မယ်နေတိုင်းထက်ထက်ရွတ်ပုဂ္ဂိုလ်စံတာနော်မင်းတို့ဆိုတော့ဘုရားကြီးကအဲ့ဒီကြီးနဲ့ပဲပိဋကတော်ကိုအောင်ဆောင်တာပဲဟောပေါ့လားတနည်းပေါ့နော်နောက်တစ်ခုကမျိုးစစ်အမျိုးအစားကိုတင်ငယ်ချင်းနဲ့အပေါင်းအသင်းတွေတော်လာကိုမနာလို့မရှိရဘူးဟောပေါ့လားเออไม่ใช่หรอกเนาะอ๋อกูได้ตาแล้วอ๋อบงกันชื่อไล่ตาอดีตกันจองก้าวไล่ตาอเมเนียจีอ๋อง่าได้ตาตาตนรู้เว้ยรู้ตรุย่าละวันตาเป็นตุปี้ๆครับเอวันตาตาลูกจ้าเอ๊ะไม่เปลี่ยนอย่างเนาะเปลี่ยนเลยสู่ราละกูได้ตาละไม่ใจได้မျိုးซึ่งสู่ใส่ปุ๊บครับญี่ปุ่นနိုင်ငံมาสิเปลี่ยนได้สิทธิ์ที่ဖြစ်အောင်အမှတ်မကြီးညာပေးဘူးဂျပန်နိုင်ငံမှာကလေးယူနော်ဘယ်လိုအမှတ်ဘယ်လိုဆိုမကြီးညာပေးဘူးပြိုင်လိုက်ပုံမှာဆိုပြိုင်တဲ့ဆီစီတဲ့ညံ့တယ်ခေါ်တယ်ဟုတ်ပေါ့လားပြီးရင်တခါအချင်းရေးခိုင်းတယ်တငယ်ချင်းတယောက်ရဲ့ကောင်းကြောင်းကိုရှာပြီးရေးပါဆိုအချင်းရေးခိုင်းတာကောင်းကြောင်းနဲ့ရေးခိုင်းတာအဲ့တော့ချစ်တဲ့စီပေါ်မှာလာဘူးလားမှန်ပါတယ်ဗျာဒီရစိတ်တဲ့ညံ့တော့ချမ်းသာကုန်တော့ဟုတ်အဲ့ဒါနီးစနစ်တူမနာမှန်တာဖျောင်းနဲ့ကြိုက်တယ်လည်းမလားပြိုင်နေဆိုတာကရှုံးပြီးသားဖြစ်နေကျိုးစီညံ့တာနဲ့လည်းပြီနော်တောင်းလိုက်ဆိုကြတိုက်ဆိုကြမပြိုင်ကြပါနဲ့ပြိုင်ပါနဲ့ပြိုင်ရှုံးပြီးသားပြေညာမေတ္တာရေသောပိသာတိုင်းရာမာကောကုသုသုသာတိုင်းမာနားလည်ပြီလားနားလည်ပါပြီမနေ့ကငန္ဒီနေ့ကဘုရားပူဇော်တော်တယ်လေစဘလောက်ရသွားပြီလေခုကြည်နော်ဘယ်နှခေါက်ရပြီလေမေတ္တာဘယ်နှခေါက်ထားပြီလေခုပြန်ရမှာနော်ဘာပေါက်ပြီလားကောင်းကဲရတဲ့ဒီပြေပြောပြမယ်နော်မမထင်နဲ့မသိတော့တာတွေ့သားမကောင်းကြောင်းတွေတွေးလိုက်တယ်ဒေါသနဲ့ပြောလိုက်တဲ့စီပြစ်မှားတယ်လို့ခေါ်တယ်ဘယ်လိုခေါ်လဲနောက်ဆုံးမိဘဆရာသမားတောင်းမှမထင်အတင်းပြောရင်ပြောပတ်လိုက်တာဟုတ်အဲ့ဒါပြစ်မှားတယ်ခေါ်တယ်နော်အဲမိဘဆိုရင်ဖရာလူပဲတဲ့စိတ်ဆိုးပြီးအမေတို့ကလည်းဖေတို့ကလည်းပြောရင်ပြောမိတာလေအဲ့တတ္တိညာတဲ့ခိန်းခါရင်တဲ့လောကအဲ့ဒါဆိုရင်ကျွမ်းလိမ့်မယ်တဲ့အဲ့ဒါဒန်ဆယ်ပါလို့ခေါ်တယ်ဘယ်လိုခေါ်လဲဒန်ဆယ်ပါဘယ်ဖြတ်ကြည့်အောင်နော်ရေအန်ဖြစ်လွယ်ဒါ
လောကဓာတ်အဆူအားလုံးဘုရားသူ့ပေါင်းပြီးတော့ခဲ့ထားတာကတဲ့ဓမ္မအကူနဲ့တစ်ခါတည်းကိုတိုက်ခိုက်ပြောဆိုတဲ့မနောမှာမျိုးစီချတာတွဲတဲ့ပုဂ္ဂိုလ်များဒီအဆိုးတွေပဲကြုံရမှာတဲ့ဒါဖြစ်စဉ်တစ်ခုပြောပြီးမှတော့ပြင်းမယ်နော်တို့ဘုံအမျိုးတွေကဒုတိယစီပိုင်းရှာလာနောက်ပိုင်းမှာဘာလို့တော့အကုန်ရှုံးတာပဲအရောင်းလဲမြေရွံကားရောင်းလဲရှုံးအဆုံးပဲအကားတဲနဲ့နေပြီးတော့ယေသမားဖြစ်တယ်။အဲနောက်ဆိုအိန္ဒတေနဲ့တွေးပြီးပါပဇက်ကအောက်လက်ဆင်းလိုက်တော့နှာခေါင်းကမောပဇက်ကတွေးတယ်အံပြီးတော့သိပါတယ်။ဒါတော့အကျွေးတုံကြီးတမှုရင်းနဲ့သိပါလား။အစကဘယ်လိုလဲလဲပြီးတော့ဖုံးမယ်တော့ရှိတော့ကဒီဝိုင်းကစီးပြီးစီးလုံးကကုမ္ပဏီရှိတော့ကားသုံးစီးနဲ့ဆိုင်ကနဲ့ပတ်သွားတဲ့ကလေးနေသွေးနဲ့သုံးတော့တော်ရပဲလေပြန်မလာအပေါင်းတွေမှာဆယ်တန်းမောင်လေးမှာပြရာတော့အိမ်တော်ကြာသွားပြည့်စည်သွားတယ်အဖားနဲ့အဖေလည်းမရှိတော့အမေကစီးပွားမထိန်တတ်တော့သူ့အိမ်နဲ့မတုံးရဘူးလေအဲ့မှာဒွါသာဖြစ်အမေကြောင့်အမေကိုရိုက်မတက်တက်မတက်អော်တာပြစ်မှာအဲ့မှာရင်ဘုရားအမေရှိတယ်လေတိုက်တဲ့ဘက်ကိုဖုံသေးပက်ကြည့်ပါအဲ့ပြောကြည့်ပါအောင်လေတိုက်တဲ့ဘက်ကိုပဲပြန်လာမလို့မေတ္တာနဲ့အမှန်ကြီးမားတဲ့မိပါဘူးနော်ကျေးဇူးများပြီးပါဘူးစိတ်ကညှို့လိုက်တဲ့အဲ့တန်ပြန်အများကြီးပဲအဲ့ချစ်တဲ့စီနဲ့ညှို့ရင်လည်းအများကြီးကိုရတာပေါ့မုန်းတဲ့စီနဲ့ဆိုလည်းအများကြီးခံရမှာပေါ့ဘာပေါ့ဟမ်ဒုက္ခနဲ့အိမ်ဟာမှတ်ထားပါမေတ္တာနဲ့ဆောက်တဲ့ခန္ဓာအိမ်မှတ်ထားပါပြိပတ်နှစ်ပါးရဲ့ပြည့်စုံတဲ့သူဖြစ်တယ်နောက်နှုတ်ဟာတဲ့မရဝင်လဲဆိုရင်နှလုံးသွေးကဖြတ်တဲ့ကံနော်မေတ္တာပေါင်းလိုက်တဲ့ဖြူသွားတာတာတမိခြလုံးအာကြီးလို့နှလုံးသွေးကနှလုံးဖြတ်တဲ့ကံဖြူသွားတာအဲ့ဒါကိုစုထားကြပါပေါ့လားအဲ့ဒါကိုအေးစမမြင်မနေမိပါအောင်ဒေါသနဲ့အမတ်တက်စီပြောလဲပြောအခုပျက်စီးကုန်တာဖွဲ့လို့မရတော့ဘူးသွေးကိုအံတော့တာပဲစီပါလဲဆွဲလို့ရပါမလားမရပါဘူးနဲ့လိုက်ပြီလားအဘဒုက္ခမမမောအောင်မတိုက်ခရရအောင်နော်တန္တရာအရှိမန်တဲ့အာလောကမိဟောင်းဖောင်းနေပဲအမျိုးကြီးပဲတဲ့ဘုသူ့ကိုမတိုက်ခဲ့စရာမလိုတော့ဘူးတို့ဝန္တာထာနော်တိထားရမယ်ပါမီပြီးတော့ယေမဖုံတို့အသက်သက်မင်းသားတို့တခါပြန်ပြီးတော့နမုနာထားပဲသူကိုယ်တိုင်လည်းပဲဒီဝရဏနဲ့ပေါင်းပြီးတော့အဖေကိုတတ်ဖို့ကြိုးစားတာတိသွားတဲ့ကအဖေကမသူ့ကိုပြန်မတတ်တဲ့အပြင်ချက်ချင်းနမ်းအပ်တယ်ဒါလည်းချက်တာပေါ့ဒါတောင်မှပြန်လူမှဆိုလို့ဆိုပြီးတော့အယူဆမှယုံကြည်မှုတွေမှာပြီးတော့ထောင်ချထားတယ်အစာရင်စာအနတ်ထားတယ်နောက်ဇင်းရကျောင်းတရားမှတ်တယ်ဆိုတော့မှခြိဝါကိုဓာတ်နဲ့ခွဲစားပဲရှာမိခဲ့ခင်ခိုင်းတာရဲ့မျိုးစီမကြောက်ဘူးလားအမြအစနဲ့မလားများမလားนี่ดิละนี่เนี่ยอ้ายสุดว่าอวิสิงเนี่ยมาเนี่ยกับบาเนี่ยอเปียขันออกมาเนี่ยนะพญาเนี่ยတွေ့တော့တရားနာတော့သဘောနဲ့ပေါက်သွားရောพญาธรรมะအဖြစ်ပြမတဲ့ကံတွေတောင်းမှန်ကြတော့လိုက်တယ်ပြီးတော့มาเนี่ยนองดาเมยကြီးเนี่ยนองดาไม่มีดาเปลี่ยนတွေ့မနေတော့ရှေ့ကောင်းဆက်လုပ်တော့တယ်เนาะปรมัตถานะပြင်ငယ်နေတယ်ตีတဲ့ခါကျတော့ပေါ့တယ်ငရဲမှာလောကုံကြီးရဲ့အဲ့မှာနှစ်ချောင်းတောင်းပဲကျန်တော့ရောက်မတော်ဘူးလားမတော်ပါဘူး။အဲပြန်တဲ့လိုင်ရင်လည်းဘုရားကိုအသက်လိုချစ်တဲ့ကံကအကျိုးပေးဦးမှာတဲ့ပစ္စယဘုရားဖြစ်မှာတဲ့နာမည်ကဝစီတံကိုဖွဲ့ပေးခဲ့ရတယ်။ကဲကတော့တောင်းမနာရှုံးလားမတော်ပါဘူး။အဲပြင်မာတဲ့ပုဂ္ဂိုလ်များကုမိုင်းတဲ့ကုခမ်းမှာနော်။အဲကတော့ကတော့တောင်းမနာလက်ဦးပါတော့တတ်တာပါတော့ပေါ့။ဟောပေါ့လား။အဲမလို့ပင်သန္တနိယခံဖြစ်တော့ကြောင့်ဒီဘဝကမဲ့ဖို့မရရှာဘူး။ကဲမေးမယ်နော်စဉ်းစားကြည့်ဒီထဲမှာဖယားကိုသူသိဒီအောင်ပြုတဲ့ပုဂ္ဂိုလ်ပါလား။မှန်ပါဗျာ။ယဟန္တာတက်မိတဲ့ပုဂ္ဂိုလ်မှန်ပါဗျာ။အမေတက်မိတဲ့ပုဂ္ဂိုလ်မှန်ပါဗျာ။အဖေတက်မိတဲ့ပုဂ္ဂိုလ်မှန်ပါဗျာ။တန်ခါတင်းခဲတဲ့ပုဂ္ဂိုလ်အဲ့ငါရောက်တာတော့တောင်းပန်တော့ရင်သတ္တမင်းသားတို့ငရဲတက်တန်းတို့ရော့မှာပေါ့ဒီမှာမဲ့ဖို့လို့မရရှာဘူးနော်
ဲဉာဏ်နဲ့အပြည့်ကတော့တောင်းမှာလို့ရင်သူပြောက်တယ်ဝန္တတာဟဲ့လေမလားဒါမှလည်းဉာဏ်လည်းပွင့်လာမယ်လင်းလည်းအားကောင်းလာမယ်ကုသိုလ်ဖြစ်ရင်စာကျက်လို့လည်းမရနိုင်ဘူးလားအတိတ်ကသွားပြီနော်အဲကိုမကိုလည်းသဘောပေါက်ရင်တောင်းမှာကြောကြမယ်ကြောတဲ့ခါမှာဖျားမရှိတဲ့နောက်တတ်တော်ထားပဲခဲ့တယ်တဲ့မှတ်ခဲ့နော်တတ်တော်သမိုင်းရှင်ဘုရားများကတော့ခန္ဓာအိမ်ကြီးကရွှေလုံးလိုဖြစ်ပြီးကျန်နေတယ်။ဘုန်းတော်ဘုရားရှင်လက်ထံကဓာတ်တော်ကြီးပွားတယ်မတူနော်တက်တန်းกว่าလို့အနည်းဆုံးရှင်ဘုရားများနှစ်2000တန်းရှိပါတယ်။နှစ်ဘယ်လောက်တန်းလဲ2000တန်း။အဲဒါဒီကမှတ်စရာဘာလို့ဆရာဘုရားဆုံးမလို့မှတ်လိုက်ရတယ်။ရှင်ဘုရားရွှေလုံးကတည်းကဖြစ်တဲ့ဓာတ်တော်ကြီးဟာရှိနေသလားလို့ပြီးတော့မရှိကောင်းဘူး။ဓာတ်တော်ရှိရင်ဘုရားရှိတာဖြစ်နေတာလည်းစုမပေါ်ကောင်းနော်။နောက်ဘုရားကတော့တတ်တော်ဒီစောတာလောင်ပါတယ်ပြောက်ပါတယ်နော်။အဲ့တော့နောက်ဘုရားတတ်တော်ကြီးရှိရင်ရှေးဘုရားတတ်တော်ကဒီစောတာလောင်ပါလားမှတ်ထားမယ်နော်။ဟုတ်ပြီ။အဲ့တော့ဘုန်းတော်ဘုရားရှင်ရဲ့တတ်တော်ကြီးရလည်းပဲမိတ်လာဝန်တော်ပြင်မှာတက်တည်ထူရလိုက်တယ်။မြို့ထဲကိုတတ်တော်ကြီးအများကြီးပူဇော်ပေးထားတာဝန်တော်ပြင်တတ်တော်တိုင်ရတယ်။နောက်မြို့မိလောင်ကဘုန်းကြီးကစိုးစိုးရင်ပြီးမိတာပေါ့တတ်တော်ကြီးပါသွားတာဘုရားဆိုတော့ဘောင်ဘုရားရဲ့ကြောင်းကပြင်းနေမှာအကုန်ပြန်ပြည့်တယ်ပြန်ကြွလာကြတာ။တိပောင်ပြောတာကြာရင်ရှင်ပြန်လို့ရွှေလုံးတို့ဖြစ်မှာလို့သူသိရတယ်နော်။အဲ့တော့မှတ်ပန်တတ်တော်ရေဟာသူ့တို့နိုင်ငံမှာကဒေယောတဲ့တိုင်းကြတဲ့တတ်တော်တွေထပ်ပလာကြတာ။ဒါမှမဟုတ်ဘယ်ဘက်နဲ့ကတော့ဒေယောတွေရှိနေဘူးလား။ဒေယောတွေကတတ်တော်ကိန်းလားလို့မှတ်ထားနော်။အဲ့ဒီကကြောတဲ့အခါမနောကအဓိကပဲ။ဘာအဓိကလဲ။မဖျားကိုယ်ကိုမျက်စိရမြင်ရတဲ့ထားလိုက်ကိုတွေးတာကအိမ်ကြောင်းတွေအိမ်နဲ့ပတ်သက်တာလည်းကိမ့်ပါဘူးဟုတ်ရဲ့လားအဲ့တော့တတ်တော်ကြီးရည်မှာဖျားပေါ်ကြီးဖွာပါလေတရှိဖျားလို့တွေးပြီးဖျားကိုကြည့်ရတာနော်ကျေနပ်စိတ်နဲ့ကြာကြတော့ရင်လည်းအိမ်သက်တည်းအကုန်ပြန်ရတယ်တတ်ပြီးကြောင်းတယ်လို့မှတ်ထားရမယ်ရအောင်ကြတော့ကြမယ်နော်အဲ့ကြတော့ပြင်မယ်နော်မြတ်တဲ့အမှန်ကြီးမာတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမနောကပုံပေါ်တဲ့ခါမှာကြီးပေါ်ပါပြောက်ပိုင်းထက်ထက်ပေါ်ကြည့်လို့အောင်ကြတော့ကြာနော်အဲဒီကြပါအရဟံအစသဂ္ဂဝါဆုံးဘုဘာတော်ဘုနာအပေါင်းတို့နှင်းကြည်ဆုံးတော်မူ၍ဘုံတော်အနန္တဉာဏ်တော်အနန္တမေတ္တာတော်အနန္တသဘောတော်အနန္တတို့သည်ဟောရီပင်ကြီးအလင်းမွေ၌ဘုရားအဖြစ်သို့ရောက်ဒီမှာယနေ့တိုင်အောင်မဆန့်တဝဲကျင့်တဲ့လည်းဖြစ်ပါပေ၏ဒီပေကတော့အခုချိန်ထိပေါ့နှစ်ပေါင်း1560ဆိုရင်လက်ပြည်မှာကတရက်လောက်ပဲရှိပါသေးတယ်တဲ့ဘုရားကိုယ်ကြီးသူအောင်မြေပူဇော်စေအထက်ပဲဒီအောင်ဘုရားကုံကြီးကြီးလို့ဇေပါလို့မှတ်ကြနော်မဆန့်တဝဲကျန်တဲ့လည်းရဲ့ရှိတော်မူသောဘုန်းတော်ဉာဏ်တော်ဘုန်းတော်တကူတော်မေတ္တာတော်ပိုင်ရှင်ဘုရားရှင်ဘုရားမြတ်ကြီးဖျာဘုရားတပည့်တော်တို့အားတဏှာသည်ဖြင့်ဘုရားကရွယ်ကို
ပြီးတော်မူပါဖေယျတပိတော်တို့သည်တန်တရာအစမစ၍ယနေ့တန်အောင်ဘုန်းကြီးစုဣမယကုံသောဣမယကုံသောအမတန်ဗုဒ္ဓမြတ်စွာဘုရားရှင်ဘုရားမြတ်ကြီးတို့ဤအပေါ်၌ပိစိကဗုဒ္ဓအရှင်မြတ်ကြီးတို့ဤအပေါ်၌ဧကတာဝကမဟာတာဝကအဟံတံအရှင်မြတ်ကြီးတို့ဤအပေါ်၌ပဂရိတာဝကယဟံတံအရှင်မြတ်ကြီးတို့ဤအပေါ်၌သက္ကတဆရာမြတ်ရဲ့ကျေးဇူးကိုလည်းဖော်အောင်နော်။တမန်တဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပါရမီတွေကုသိုလ်တွေဖြည့်ခဲ့တာက၄တင်ချီနဲ့ကဘာပါ့။ပိသယဗုဒ္ဓအရှင်မြတ်တို့ဖြည့်တာ၂တင်ချီနဲ့ကဘာတည်း။နောက်ဘုရားရှင်ရဲ့အနန္တဘေးမှာကလေဝယံ၄၀လေယံ၄၀တဲ့ရှိပါတယ်။အကောင်းဆုံးတပါးကိုအကမဟာတာဝကလို့ခေါ်ပါလေအကမဟာတာဝကတတိယခြေနဲ့ကဘာတတိယရှင်မောကလန်နဲ့ရှင်သိဘုရားနှစ်ပါးဒီတတိယခြေနဲ့ဘာတတိယအကျန်တဲ့98ပါးဒီကဘာတတိယဖြစ်ရပါလေမဟာတာဝကခေါ်ပါလေနော်အယောယောတာဝယောယဟန္တာကြတော့ပဂရိတာဝကလို့ခေါ်တယ်တတ်တတ်ချက်မရှိဘူးတဲ့ဒါတန်စီထားပုံလေးကအနမဂိဉ္ထာတိစောက်ထားတဲ့တတ္တိကိုမူတည်ပြီးတော့တတ္တိထားတာလို့နားလည်ထားရမယ်နော်။ကာယကံ ဝစီကံ မနောကံ သမ္မာသော အနုဖြင့်ဣမံမိတိ ဣခဲ့ပါသော သောจิตုကိုရောက်ပါစေခြင်းအကျိုးငါသုတိမြတ်တို့လက်ဆုံးမိုး၍ဣခိုးပါဤမြတ်စွာဘုရမိနတ်ဘူးနဲ့ဘုရားရှင်ရဲ့ရှင်မိုးတော်ထိသလိုပုံဖော်ပြီးတော့နှလုံးအေးလာအောင်ကြောကြပါပူဇော်ကြပါ။အဆက်ပြီးပူဇော်ကြရအောင်။တပိဓာတို့သည်တန်တရာအစမစ၍ယနေ့တန်အောင်ဘုန်းကြီးသူဣမံကြကုန်သောမိခင်တို့ဤအပေါ်၌အခင်တို့ဤအပေါ်၌အာယကံဝစီကံမနောကံသမ္မာသောအန္တုဖြင့်ဣမံမိတိဣခဲ့ပါသောသူပြည့်တို့ကိုရောက်ပါစေခြင်းအကျိုးငါယုတိမြတ်နုလက်ဆုံးမိုး၍ဣခိုးပါဤဣခိုးပါဤမြတ်စွာဘုရား
နတ်ဘူးနဲ့ဘုရားရှင်ရဲ့ခြေမှုတော်ထိတယ်လို့ပုံဖော်ပြီးနှလုံးအေးအောင်ကြတော့ပါမိတ္တာကြီးမားတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးပါလို့မနတမှုထားတဲ့စိတ်နဲ့ပူဇော်ကြပါမိဘနှစ်ပါးရှိသေးတဲ့ခံကောင်းပါလေနတ်ဘူးနဲ့ခြေမှုထိရိုးတည်ပူဇော်ကြတော့အိတ်ကြပါအိယာလည်းပြန်ခင်းပေးကြ၊အိအိလည်းလျှော့ပေးကြ။အဲဓမင်းလည်းကုခပြန်ကြွေးကြပါ၊ဗကလည်းဆေးပေးကြပါ၊အိန္ဒာရီရစာဆေးပြောပါ၊ပြုစုကြပါ။အဲမရှိတော့ရင်လည်းဓမ္မပုံကြီးချက်ပြီးပူဇော်တော့ကြနော်။အဲဆက်ပူဇော်ကြရအောင်။ဝိရာရုတိ။ဝိရာရုတိ။တန္တရာ။တန္တရာ။သမ္မာသ၍။သမ္မာသ၍။ယနေ့တန်အား။ယနေ့တန်အား။ဘုံကြီးစုဘုံကြီးစုဣမယကုံသောဣမယကုံသောနေမစီယံနေမစီယံကျောင်းပြ၍ကျောင်းပြ၍သုံးမပိတတောသုံးမပိတတောဆရာသမားတို့ဤဆရာသမားတို့ဤအဘိနဲ့အတဝိပညာရှင်တတိလိမ္မာအောင်ကြွကျင်အောင်သင်ကြားပေးတဲ့ဆရာသမားကြီးတဲ့အကြောင်းကကိုတင်တဲ့ဆရာသမားကြီးဆိုတာကရှင်းဆောင်ကြီးရအမိရှိထားတယ်။နှလုံးသားမှာတန်ဒီကေတန်ဒီတွေ၍ကရဏမွေးပါတယ်လို့ခေါ်ပါတယ်။အော်ကိုတမီလေးတွေကိုနှလုံးသားမှာတဲ့အကျင့်ကြီးကိုတာသမီးအေလို့ချစ်တဲ့စိတ်နဲ့ပဇက်ကနေပြီးတော့အလိမ္မာအောင်ဘုရားပေးတာလို့ဆိုပါတယ်နော်ကျေးဇူးများမနေဘူးလားမမြင်မရဘူးအတိမပြောရဘူးနော်သိတာပါသီလကိုသမာဓိကိုပညာကုံတို့ကိုဖြည့်ကျင့်လျေစီကြကုန်သောလူပုဂ္ဂိုလ်ကဲဟံပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့ဤအပေါ်နဘုံကြီးစုဣမညကုံသောတရားဓမ္မတို့ကိုဟောပြောပြတာသုံးမပိတတောယာဓမ္မာရူဣသဘောနအဘောနသမင်းတလုံးသမင်းတလုံးဣဓမ္မောဣဓမ္မောတတိဖြင့်ဧကံချီမြေဧကံချီမြေသဘံမူသောသဘံမူသောဤသူရှင်ပုဂ္ဂိုလ်ရောဤအဘောနအယေကံဝေဒီကံသေနောကံသုံးမသောသံတို့ဖြင့်ဣမံမိတိဤကဲ့ပါသောသောပြည့်တို့ကိုကြောက်ပါစေခြင်းအယုံငံယုတိမြတ်နုလက်ဆုံးမူ၍ဣဘုပါဤမြတ်စွာဘုရားအာရုကုသိုလ်တရားပူပွားရလေအောင်ငမ်းမအောင်ဘုရားရှိခိုးပူဇော်ရအောင်ตรงนี้พอไปเนาะยาได้ปกติอ่ะส่งไปบ้างงามอามิพยาชิงโกอินิลิเมโนยิโกวาลิยางามอามิရှင်ကိုကြည်လင်
စဉ်ဘုရားရှင်ကိုကြည်လင်မြန်လို့ရှိကိုပါဤဘုရားကိလေသာခင်စဉ်ဘုရားရှင်ကိုကြည်ဝေပြီးတည်
ယသာဖယရှင်ဘောကြတော်မူသောသစ္စာလေးပါးယတေယကိုအောင်စွာသိမြင်နိုင်၍တဏ္ဍရာဝိသေယမလွန်မြောက်နိုင်ရပါစေလောကီမင်္ဂလာသစ္စာမြတ်တို့သည်လေသိကြံတိုင်းတောင့်တတိုင်းသင်မြန်လွယ်ကူစွာဤသို့၍ဤသို့၍နှလုံးစိတ်ဝမ်းဒီကြံရပါစေသာမြတ်စွာဘုရားအာသာဒုက္ခဒုက္ခဒုက္ခရှင်များဘယ်ဘုရားကတေးရအောင်နော်ဣမာယဣမာယဓမ္မနုမပတိပတ္တိယမပတိပတ္တိယမေလိတံမေလိတံကိုလိတံကိုလိတံသိဗ္ဗံတိဟုသောသိဗ္ဗံတိဟုသောဤလောကုတ္တရတရားဤလောကုတ္တရတရားဘုရားတယောသောမြတ်စွာဘုရားကိုမြတ်စွာဘုရားကိုဓမ္မတရားတော်မြတ်ကိုတန်ခမ်းတရားတော်မြတ်ကိုဘုရားတော်မြတ်ကိုဥဇိမိဘုရားပါဤဘုရားပါဤအရှင်ဘုရားကောင်းမှုလေးအာရုံပြုပြီးတော့အမြတ်ကိုလည်းရအောင်နော်။ကြာမယ်နော်။ဣန္ဒြိယဆိုကြအောင်။ဣန္ဒြိယ